จะเราดิซีบายมากเวลาราสุยจะเราไปสั่งชาติหอมไว้สินะสัสมูลาเรเนียไปสั่งง่ายแบบมาเนี่ยแต่สัสมูลาเรเนียจะเราจะเราเชิดอาบีโลจะเราอันบักมันเป็นยังไงสิอารมณ์จอยานะบาลอจโนเชิดอาบิจโนจอญาเยล่ะจโนอเสมมาลุบยาปีตวาเรกาวซอนี่อะหมายရှိတယ်ကားတွေအဲ့တွေအများကြီးဝယ်လို့ရတဲ့ကောင်းဆောင်တွေအများကြီးရှိတယ်ဒါကြောင့်ကျွန်တော်ကအောင်မြင်သူနဲ့ပေါင်းတယ်ချမ်းသာသူတွေနဲ့ကျွန်တော်နေရတယ်တေချာဘောတနေ့ကျွန်တော်ချမ်းသာပါမယ်ဟုတ်ကဲ့နောက်ဒုတိယမိနစ်မှာကျွန်တော်ပြန်ဆက်ပြမယ်เนาะဟုတ်ကဲ့โอเคฮะแกจมัยอกูจี้อ่ะแล้วเว้ยขณะเปียวปะทวาบิบิมิมี่โดดิตีเนี่ยมาโกยยีมั้นแจกโกต้วยจ่อเยเด้เนซาบัวมาหนีเก๋มั้ยซื้อยินาวบะแกแฉบะลောက်ๆเสียมันไม่ดีทีนี้ดีมาหน้าตรงนี่จ้ะเดตูยิอเปียมายาแน่ฉีว้าอ๋อบลอจังมาถองแน่ฉีมิมี่โดยอซะซ่อมมาคอมพานีโอทีนี้เวลาราโกโกโกจ้วยจ่อเยตวาบีล่ะงาดีเนี่ยมาเตจาบอกกูมิจ่ออูเปียวได้ไดออมียามเลยจ้วยจ่อเยอยู่เลยเซยเซยเตจาล่ะเตจาเลยนับจะเซยเซยโอมเลยกูจีกูตุเตยกูจีอะไดมาเว้ยนะฮะแกบาฮะแกจิมาเยจิมากะเลจาเลยจิมาอบาวินลูอะมยาสุอะยังอ่อเนียကျမရဲ့အရင်ပုံမှာဆိုရင်အမျိုးသမီးတသေးလေးတယောက် ਨੇ ဘယ်လိုလုပ်ပြီးတော့ဒီနေ့ဒီလိုမျိုးစီးပွားရေးမှာဘယ်အချက်တွေကိုအလောက်တောင်เนาะယုံကြည်ပြီးတော့အောင်မြင်မယ်လို့ကိုကိုကိုဒီလိုယုံကြည်မှုမျိုးလေးတည်ဆောက်ခဲ့တာလဲမရဲ့ဒီလိုစီးပွားရေးမှာကိုလိုမိန်ကလေးတသေးလေးတယောက်ကเนาะဘယ်လိုမျိုးယုံကြည်မှုတွေတည်ဆောက်ခဲ့လဲအရင်သိချင်တယ်ရှင်ဟုတ်ကဲ့ပါဆက်ဆက်မစီပွားရေးကိုစတင်လုပ်ကင်ခဲ့တဲ့အချိန်ရကြတော့2019လပိုင်း2019လပိုင်းမှာမစလိုင်ဆက်ဆက်မစီပွားရေးအခွင့်အလမ်းနဲ့တွေ့ဖို့အတွက်ကသူများတကာတွေလိုပဲအရန်ခက်ခဲတယ်။ဘာလို့လဲဆိုတော့မစလိုင် Facebook မသုံးဘူး။ Facebook မသုံးတတ်ဘူး။ဖုန်းဆိုလို့ရှိရင်ဟိုဖုန်းပြောလို့ရတဲ့ဘုံလေးပဲသုံးတတ်ခဲ့တာလေ။အဲ့ဆိုတော့အဲ့ဒီနေ့မှာတတိယကအိမ်ပေါ်ကိုစေးတက်တုတ်ခိုင်းတယ်ဆိုတော့ဖုံးပြုတ်ကြတယ်ပေါ့ဖုံးပြုတ်ကြတော့ဖုံးအစ်စ်တလုံးထောက်ဝယ်ရမယ်ထောက်ဝယ်ရမယ်ဆိုတော့တတိယမနဲ့ခေါ်ပြီးတော့သွားတယ်ဂုံတိုက်တဲ့ကိုဘလို့ဖုံးမျိုးယူမလဲဆိုတော့သူများတကာတွေလိုမျိုးအဲ့လိုမှန်လေးတွေနဲ့ဖုံးလိုချင်တယ်ဆိုပြီးတော့ဖုံးကိုအဲ့ဒီနေ့မှာဝယ်လာခဲ့ဝယ်လာခဲ့ပြီးတော့ဘာလည်းမသုံးတက်ဘူးနော်မတုံတက်တော့တထေးမပဲ Facebook account တွေဖွင့်ပေးတယ်အကုန်လုံးသူလုတ်ပေးတယ်လုတ်ပေးပြီးတဲ့အခါမှာမစလိုင်ကိုဒီတငယ်ချင်း app ပေးတယ်ပေါ့တငယ်ချင်း app ပေးတော့အဲ့ဒီတငယ်ချင်းထဲမှာဆိုလို့ရှိရင်ဒါမစလိုင်ရဲ့ app line နော်ကိုစမ်းမင်းပါမယ်ကိုမင်းကျော်ဦးပါမယ်နော်သူတို့တွေသူတို့က online တွေကိုနေ့တိုင်းကြော်ညာနေလို့ချင်းတယ်မစလိုင် account ထဲကိုဝင်လာခဲ့တာပေါ့အဲ့ဒီမှာမစလိုင်ကိုပထမဦးဆုံးမိတ်ဆက်ပေးတယ်နော်မလိုင်ရဲ့ app line ကိုကြီးစမင်းအတွက်လက်ခုပ်တတန်ကျယ်ကျယ်လေးအားကျင်ပါမယ်အဲ့လိုမိတ်ဆက်ပြီးတော့မလိုင်ကနေဘန်ဘောယုံမှာလာလေးလာခဲ့တယ်ရှင်းရှင်းပြောရမယ်ဆိုရင်မလိုင်ဟာကိုကိုကိုယုံကြည်မှုအရန်နေတဲ့မိန်းမတယောက်ကြောင်းစိတ်လည်းရှိတယ်အခုအချိန်မှာပြောရင်ဘယ်သူမှယုံမှာမဟုတ်ဘူးဒါပေမဲ့မဇ္ဇလိုင်ရဲ့ပတ်ဝန်းကျင်မဇ္ဇလိုင်ရဲ့မိဘတွေမဇ္ဇလိုင်ရဲ့ညီကိုမောင်နှမတွေမဇ္ဇလိုင်ကိုလွန်ခဲ့တဲ့9နှစ်ကျော်ကမြင်ခဲ့တဲ့သူတွေဆိုလို့ရှိရင်သိတယ်ကြောက်တယ်ဘယ်မှလည်းမသွားရဲဘူးတထင်းအိမ်ကလွဲရင်ဘယ်မှမသွားတတ်ဘူးအဲ့လိုမျိုးအဲ့ဆိုတော့အဲ့လိုကြောက်ရွံ့တဲ့စိတ်ကိုဒီလိုလာဖို့အတွက်တောင်မှ
ညီမလေးเนาะမဟုတ်လိုက်မှညီမတယောက်ကြည့်တယ်ညီမကိုခေါ်ပြီးတော့ငါ့ကိုအဖို့လိုက်ခဲ့ပေးဆိုပြီးတော့ဒီကိုလာတယ်ပထမအဦးဆုံးလီစတက်ပြောတဲ့နေ့ကိုရင်ခုန်စိတ်လှုပ်ရှားစွာနဲ့နားထောင်တယ်စီးပွားရေးတစ်ခုလှုပ်ရှင်တယ်ပိုင်ဆိုင်ခြင်းတယ်မဟုတ်လိုက်ဘာကြောင့်အဲ့လိုမျိုးပိုင်ဆိုင်ခြင်းရလဲဆိုတော့မဟုတ်လိုက်ဟာအိမ်မှာမိန်းမတယောက်ဆိုပေမဲ့အိမ်တော်ဦးစီးဖြစ်တယ်မိဘတွေကိုခြာကျွေးရတဲ့သူဖြစ်တယ်သားသမီးတွေကိုခြာကျွေးရတဲ့မိခင်တယောက်ဖြစ်တယ်ထိုင်းနိုင်ငံမှာငါတသက်လုံးလုံးမလို့ရှင်ဘူးပေါ့အဲ့လိုမျိုးအတွေးနဲ့ဈေးကွက်ပလန်ကိုနားထောင်တဲ့အခါမှာအများကြီးနားမလည်ပေမဲ့လို့စီးပွားရေးလှုပ်ခွင်းရတယ်ဆိုတာကိုသိသွားပြီးတော့ပြန်သွားတဲ့အခါမှာရင်ခုန်စိတ်လှုပ်ရှားလွန်းလို့တငယ်ချင်းတွေကိုလည်းလိုက်ပြောပြတယ်အဲ့လိုပြောတော့ပတ်ဝန်းကျင်ကပြောတယ်နင်လုံးနိုင်မှာမဟုတ်ဘူးအေးသူတို့ပြောတာလည်းဟုတ်တာပဲငါတခါမှမဒီလိုစီးပွားရေးမျိုးတွေမလုပ်ဘူးတာငါလုံနိုင်မှာမဟုတ်ဘူးဆိုပြီးတော့ကိုကိုကိုပြန်ပြောတယ်မသလိုက်ပြောချင်တာအရင်တုန်းကဆိုလို့ရှိရင်ကိုကိုကိုယုံကြည်မှုမရှိတာဖြစ်လို့သူများတခါကကောင်းတယ်လို့ပြောရင်လည်းနားယောင်တတ်တဲ့သူမျိုးသူများကမကောင်းလို့ပြောရင်လည်းနားယောင်တတ်တဲ့သူမျိုးကိုပိုင်ဆုံးဖြတ်ပိုင်းခြားဝေဖန်တတ်တဲ့အတွေးခေါ်မျိုးမရှိဘူးတီတီကြကြပြက်ပြက်သားသားရဲရဲရင်ရင်ဆုံးဖြတ်ရဲတယ်ဆိုတာကိုမရှိဘူးအဲ့တော့မနိုင်တော့လို့လူမျိုးတွေအောင်မြင်ဖို့ခဲချင်းတယ် success မောနဲ့တာမတွေ့ခဲ့ဘူးဆိုရင်မနိုင်ပြောရဲပါတယ်မနိုင် success မောမှာမဟုတ်ရင်ဒီနေ့ဒီလိုဘဝမျိုးဘလို့နင်းနေမှရနိုင်မှာမဟုတ်ဘူးပထမဦးဆုံးမနိုင်ကိုဒီလိုတွေယုံကြည်မှုတွေရှိလာအောင်နှွေးထွေးမှုတွေရှိလာအောင်ပန်ပူပေးခဲ့တာဒီလိုတွေယုံကြည်လာအောင်ကိုကိုကိုလှုပ်ရဲလာအောင်ကိုကိုကိုစူးစမ်းရဲလာအောင်ဆုံးဖြတ်ချက်ချရဲလာအောင်နှွေးထွေးမှုတွေပေးခဲ့တယ်မဆူလန်ရဲ့နီးပြအကြံနတ်ထဖုံပတ်တတ်ထင်းနဲ့မဲ့လို့ဖြစ်ပါတယ်ရှင်အရန်ရေးကြည့်တယ်အဲ့လားကြီးပဲမဆူလန်ပြောချင်တာအောင်မြင်တဲ့သူတယောက်ဖြစ်ဖို့ဆိုရင်ငွေအင်အားလူအင်အားလိုတယ်နော်အပြင်လောကမှာဒါပေမဲ့ဒီနေ့ success မစီးပွားရေးမှာနှွေးထွေးတဲ့မေတ္တာဓာတ်အခမ်းလိုတယ်လူတယောက်ကိုရှစ်သွားပြီးမေတ္တာရှိသွားပြီးဆိုရင်သူ့အတွက်အရာရာအလုံးလုံးနိုင်တယ်ပြောင်းလဲနိုင်တယ်ဟုတ်တယ်မလားချင်းဟုတ်ပါတယ်အဲ့တော့မဇ္ဇလိုင်ကမဇ္ဇလိုင်ရဲ့နီးပြားတွေမဇ္ဇလိုင်ပေါ်မှာရှစ်တဲ့အခါဒီနေ့မဲလို့တို့ကိုကိုယ့်ရဲ့အမေတယောက်လိုရှစ်တယ်အကြံနတ်ကိုကိုယ့်ရဲ့အကိုတယောက်လိုရှစ်တယ်ကုမ္ပဏီပိုင်ရှင် CEO တို့ပွိုင်းပွဲတွေသွားတဲ့အခါကုမ္ပဏီပိုင်ရှင်ဒေါက်တာစစ်ထွေတို့ကိုရှစ်တဲ့အခါမှာသူတို့ကိုရှစ်လို့ငါပြောင်းလဲရမယ်ဆိုတဲ့စိတ်နဲ့ success မောမှာအောင်မြင်ခဲ့တာဖြစ်ပါတယ်ဟာသူ့အလိုလိုမဖြစ်လာပါဘူးအရာအားလုံးဟာသူ့အချိန်ခါနဲ့ပေါ့လေကတိကြနေပါတယ်ဒါကြောင့်မဇူလိုင်ဘာကြောင့်တခြားနေရာမှာလူအများအမြင်မှာဆိုလို့ချင်းဟေးမဇူလိုင်ဝင်းတော်တယ်ဒီနေ့ဒီချိန်မှာပြောတယ်မဇူလိုင်ဘယ်နေရာမှာမှမတော်ပါဘူးပြီးရင် success မောစီးပွားရေးမှာမဇူလိုင်ကထိုင်းစကားပြောတတ်တယ်เนาะတချို့ဆိုရင်ထင်းတယ်မဇူလိုင်ထိုင်းစကားမပြောတတ်ဘူး success မောစကားပဲပြောတတ်တာဖြစ်တယ်အပြင်လောကမှာဟင်းသီးဟင်းရွက်တွေဘယ်လိုခေါ်လဲမဇူလိုင်မခေါ်တတ်ဒါမဲ့ success မောနဲ့ပတ်သက်တာအကုန်ပြောတတ်တယ်အဲ့လိုမျိုးပြောင်းလဲယူခဲ့တဲ့သူဖြစ်ပါတယ်ကြားလိုက်ရတင်နာအားရစီလက်ခောက်တယ်လေတီးလို့ရပါတယ်တီးလို့ဟိုမြစ်တာတယ်เนาะជីမာလွန်လာကုန်ရယ်เนาะအဲ့ဒါဒီနေ့မိမိတို့ဟာရောမိမိတို့တွေဘဒူးအတွက်တွေဒီစီးပွားရေးမှာကိုအောင်မြင်ချင်တာလေပေးကိုကိုရောဒီနေ့ဒီကြံတတိအောင်မြင်တဲ့သူတယောက်ဖြစ်အောင်ဒီနေ့ဒီနေရာလိုမျိုးဒီသင်တန်းလိုမျိုးမနာဖေး inspiration ပွဲလိုမျိုးတတ်အောင်ပြောတယ်တိုက်တွန်းတယ်နှိုးဆော်တယ်မြတ်တာစေတနာထားတယ် apply နီးပြတယ်တော့လက်ခောက်တယ်လေချက်ချယ်ပါချက်ချယ်လေးပါ Okay ပါကောင်းယူအားရချင်းနဲ့ဆရာပဲမမနဲ့ကိုကိုရေအဲ့တော့ကိုကြီးရေခနာကိုကြီးရဲ့စကလုံးလေးကိုရင်ထဲမှာတုတ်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 ဖတ်သိချင်နေသေးပါတယ်အဲ့တော့နောက်ဆက်တွဲမေကွန်ကလေးကြတော့အကိုဟာဒါသမီးတို့ကိုကျမတို့ကိုယ်တိုင်ကအစပါလေညီမတို့ကိုယ်တိုင်ကအစ
ลงเงินงานนี่ก้าวสูงบ่ลีนี่มาอนาคตน้องงานนี่มาบารีพิมเล่บารียามเล่สุราอกูมีเรื่องพี่โอเคบูเร่อกูยังอดีสกาเร่เจ้าเบ่อกูยังอดีสกาเร่เจ้าเบ่นี่มาดูเล่เบ่อกูจีบีรู้อายพลันเลยยูเคราพี่เอร่าเมจินเอเมกงาอกูฮะทีสีบวายมาบ่ลีน้าวลามังงานเนจายดีโลมิโอพี่กูพี่ยามเล่สุราเอดียงจิมุมิโออกูเบลูตีสาวเคราเบลูตีสาวเคหรอโอเค thank you โอเคปองกาเนาะเนเนเวจิเนาะมาพิสอเซมาตะแวกตะแวกแบบเมียมโอเคเมสโรยอมละไม่ดูลูเดียวมาตึกโกตุยอมจิมุซีบอกาบาเดลูอะเลกูกูยอมจิบอกาอ่ะตัวเจ้าเลยตะคู่จะนอนเปียมั้ยอารมณ์แล้วจะนอนหรือเปล่าตัวหูมาบ้าตัวเด้อพี่เอ๋หัวเราแม่เดี๋ยวเราแม่อุบะมาก็ชอบใส่เต็มแม่ไม่ดียาวแม่กูเตียวยาวแม่อัดเทใส่แล้วแม่พอดังวัดส่วนเราแม่สับเปลี่ยนเล่าแม่ไม่มีเล่าแม่ตุยไรได้นอกสูบบับอย่างที่แล้วตุ่นยะบ้านโน้อไอ้ยี่นี่มือสิลุเป็นสมสิบลาเบตตัวเป็นนายเบตตัวแต่ชัวร์ลาเนจิตัวเด้อแต่ชัวร์นี่เนจิตัวเด้อพี่มาลาวพี่มาลาวบับที่แล้วยูจิมุยอลาเนฮัลโหลเอลโลเนี่ยจะนอนพี่พูดอ่ะอัตเต้ต้องเสร็จตอนนี้ยอดจะนอนเสร็จมาใหม่ยอดอ่ะเฮ้ยกูพี่ว่าเนาะเฮียกูเฮ้ยมิ้นยูนี่ดีเนี่ยดีจริงที่นี่วันนี้อัตเต้ว่ายงจีบีดอกบาซิบอยเล่าบุเลยกูไม่ได้บาซิบอยเล่าบุเลยกูอัลโลเสร็จมาใหม่กันอัลโลมีกูเนี่ยอากูซะซะมามาเล่าดิเอราจอเอดิตติโอจนอลอวะจนอมะเมงอะแกยวยเอดิตติอเมนะกอกูตติเปเดจนอซะซะมามาเล่าลุยงจิมุอะปี้มะซีบูอะจิงดอกะลุเมียวเบตวยไลเปียวไลตวยไลเปียไลอะลุเมียวซุยิงจนอดิซีบอยแลออเมมามะหอแต่เจ้าพัฒนาอุตสาหะไอ้ยิ่งกูแต่ยาขนาดพี่จนเอาจนเอาอยู่จีบุจนเอาสูบยาแล้วเนี่ยที่ยาขนาดเราอยู่ลมยาที่ยาขนาดจนเอาอยู่ดีสบายเนี่ยจนเอาลมว่ามันมีเราจนเอาเอลูกเขาอยู่ได้แต่เจ้าจนเอาอยู่จีบุพี่เนี่ยจนเอาแล้วสาวแล้วแต่เจ้าไอ้ยิ่งเราสุนดาจนเอาสับปิดเราบลูซิวเกอร์กูสุนยินดาโอ้มีเด้มีเด้ลูกอ่ะอันยังไม่ซีรู้โอ้อายุเลี้ยงอาเซ่เราใช่ไหมอันนี้อายุเลี้ยงอาเซ่จะน้องเนี่ยดูชัดตาหลานเนี่ยขี้มาสุยกูสุยด่ายิ้มมาเลี้ยสุยด่าอันนี้การนี่เด้ดูแล้วตาลาโอ้เอเทียบิจะได้ลูกสุยตาลาโอ้ยิ้มมาอันซีจิ้มมาโมสุยตาลาโอ้เลี้ยเทียได้มุยบิจะได้ลูกสุยตาลาโอ้เนี่ยเทียบิฮับบิไม่รู้อายีนาวัตินาจรรพยาลาตะลาวตะเซจรรมีบุบิลาตะลาวตะเซไก่บุบิลาไก่บุแต่แม่จรรพยาเดสัสมามาตะลาวตะเซอยู่แม่บดุยเอดีใจนาวัตินาบดุยเอาแหละแต่แม่บดุแม่ไม่เอาแต่แม่จรรพจรรพเอาแหละจรรพเอาอายีสาวกกกอายีอยู่จีอาเมบดูบาเมเปียเปียวตุนยาเรเปียวมาบ่อ
อยู่เลยน้องว่าอัตตาใจเอาเลยพี่เลยพี่แม่สาวผัวพี่เลยพี่แม่สาวโอ้สาวเรียนยายยิ้มแย้มลาเมก็เลยมาพี่น้องอันยายจะน้องพี่แม่เอาเด้อเด็กแก่ทำมาลุดยากว่าล้อสิตลาวตัดตาจิ้งจอกเย็นสุดาเบี้ยมาสิล่ะเดี๋ยวแม่ฉันนี่เอามาด้วยจะโดนอามาขับพี่เย็นมาเปรี้ยวซัสซัสมามาเปรี้ยนซัสซัสมามาพอจะมาอุตส่าห์กุ้งกุ้งยาวจิ้มอ่ะพี่อยู่ลาบจะโดนตัดตรงนั้นพี่จะโดนอาเปรี้ยนจะโดนเลยซัดเองนะว่าตลาดตัดทางมายาดูจะโดนเลยอายุอุตส่าห์ซัสซัสมามายาวจิ้มตัดยาอยากให้โดนพี่เนี่ยจะโดนอยู่ลาเลยเนาะฮักกันบ้างอาสุยทุเรียนมินิปีดาวาบิกิมยาโอ้อันนี้เด้อันนี้เด้นานาเราเลยอ่ะเราปี้ดาวปี้ตัวมาโมมาเลยงี้พี่นางเราเนี่ยโดนไม่ชีเด้ปี้ซาพี่เด้อำมาเลยอำมามาเลยอะกูโหลโกเรียเลโลอะไปไปเนี่ยกะลากาโลอะเฉยอีผิดเด้ละกะลาละกะลาเนาะอะกูโหลสัตว์งางๆยีตะมอมมาเนี่ยนาท่องเนี่ยโอเคป่ะเจซูยาติมาเลยเนาะแกนาวแท้อมโยตมิตูโหมะโมกาเมษวยโหลูอเมียซุตีจินเน่เมโกนเลโกอะราเมเปมาဖြစ်ပါတယ်อะราบาเลဆိုလို့ရှိရင်ဒီနေ့အောင်မြင်သွားတဲ့သူတွေအပါဝင်လက်ရှိအပြင်လောကမှာပဲဖြစ်ဖြစ်เนาะလက်ရှိအခြေအနေမှာပဲဖြစ်ပြီးခဲ့တဲ့နှစ်ပေါင်း2နှစ်3နှစ်ခေတ်ကာလကလေးကကိုဗစ်လိုကာလတွေအခက်ခဲဒုက္ခတွေနှစ်တိုင်းမရှိဘူးလားအခုလက်ရှိအခက်ခဲဒုက္ခတွေကြုံနေပါတယ်ဆိုတဲ့သူတွေရောရှိသလားရှိပါသေးအပြင်လောကမှာယနေ့လိုအချိန်မျိုးမှာအခက်ခဲဒုက္ခကြုံနေတဲ့သူအများကြီးမရှိဘူးလားရှိပါသေးရှိနေတယ်အဲ့ဒီလိုမမရေနော်အဲ့ဒီလိုအခက်ခဲပေါင်းမြောက်များစွာတွေနော်နှစ်စင်နှစ်တိုင်းကမ္ဘာလောကကြီးမှာအခက်ခဲတွေဆိုတာအများကြီးရှိတယ်အဲ့ဒီလိုအခက်ခဲလေးကြုံလာတိုင်းကြုံလာတိုင်းမမပြောဘူးတဲ့စကားလုံးတစ်လုံးရှိတယ်ဒါပေမဲ့သမီးကမပြောပြဒါပေမဲ့အဲ့ဒီလိုအခက်ခဲကြုံလာတိုင်းအဲ့ဒီအရာတို့မမဘယ်လိုတွေးပြီးစိတ်ခေါ်ပြီးမမကြော်ဖြစ်တာလဲအရင်သိချင်ပါတယ်သိချင်လဲနော်သိချင်ပါတယ်အခက်ခဲဒုက္ခတွေကြုံလာတိုင်းဘယ်လိုတွေးပြီးစိတ်ခေါ်ပြီးကြော်ဖြတ်ခဲ့တာလဲအရင်သိချင်ပါတယ်ပြည့်တနာအခက်ခဲရှိတယ်လူတိုင်းမှာရှိတယ်ယုံလားเนเนလေးအောင်မြင်တဲ့သူကเนเนပြဿနာရှိမယ်အများကြီးပြအောင်မြင်တဲ့သူမှာအများကြီးပြဿနာရှိမယ်လက်ခံလားချက်ဘာမှမလုပ်ရင်ဘာမှမရှိဘူးပြဿနာဟုတ်တယ်เนาะအလုပ်ကိုเนเนလေးလုပ်ရင်เนเนပြဿနာတွေ့ရမှာပဲတစ်ယောက်เท่နေရင်ပြဿနာမရှိဘူးနှစ်ယောက်နေရင်ပြဿနာရှိလာမယ်အယောက်20ဆိုရင်ရောအဲတဖြည်းဖြည်းနဲ့လူတွေနဲ့အများကြီးအလုံးလုံးလာတဲ့အခါမှာပြဿနာတွေအများကြီးမကြုံတွေ့နိုင်ဘူးလားကြုံတွေ့ပါတယ်ကြုံတွေ့နိုင်တယ်အဲ့တော့မဇ္ဇိလင်က success မောစီးပွားရေးဆက်လုပ်တဲ့အချိန်ကလေးကအခုအချိန်ထိခံယူထားတဲ့ခံယူချက်တစ်ခုရှိတယ်ပြဿနာလာရင်အောင်မြင်မှုကငါ့ကိုစိန်ခေါ်နေတာဖြစ်တယ်လို့ဟိုအဲ့တော့ပြဿနာလာရင်မဇ္ဇိလင်ကပြုံးတယ်အောင်မြင်မှုနေငါကိုစိန်ခေါ်ပြန်ပြီဗောလေအဲငါနင့်ကိုကြော်ဖြတ်ပြမယ်အဲအဲ့ဒါပြဿနာနဲ့ကိုနဲ့စိန်ခေါ်တာဟုတ်တယ်နော်အာတချို့ကသူများတခါနဲ့သွားစိန်ခေါ်တယ်ဟုတ်လားသူများအောင်လားအဆိုင်နဲ့သွားစိန်ခေါ်တဲ့အခါကိုမသူ့လောက်ဘလားမရှိရင်ကိုချုံးတာဗောဟုတ်လားအဲအဲ့တော့မဆိုင်လာပြဿနာနဲ့စိန်ခေါ်တယ်ဘာလို့လဲအဲ့လိုစိန်ခေါ်လိုက်တဲ့အချိန်တိုင်းအချိန်တိုင်းမှာအဲ့ဒီပြဿနာဟာဘလောက်ပဲကြီးကြီးမဇ္ဇူလိုင်အတွက်ကတော့သဲမှုံတလေးလို့သေးသွားတယ်ဟောလာဒီနေ့လဝိထိုးပွဲတွေမှာပဲဖြစ်ဖြစ်ဘဲမှာပဲဖြစ်ဖြစ်တပတ်လူကိုစိန်ခေါ်ရဲတယ်ဆိုတာသူ့ကိုဟာငါကြောက်လို့ဆိုပြီးစိန်ခေါ်တာလားသူ့ကိုမကြောက်လို့စိန်ခေါ်တာလားဒါပဲအဓိကဘလို့ပြဿနာပဲတွေ့တွေ့ကိုကစိန်ခေါ်ရဲပြီဆိုတဲ့ဟာသူ့ကိုကိုမကြောက်တော့ဘူးစိန်ခေါ်ရေးပြီးဆိုကြဲကိုကကိုကနိုင်သွားပြီအဲ့ဒါအဲ့တော့မင်းလိုက်တော့ကိုဗစ်တီစဖြစ်တဲ့အချိန်မှာဆိုလို့ရှင်မှတ်ရပါသေးတယ်ကိုဗစ်ကလည်းမင်းလိုက်ကိုစိန်ခေါ်တယ်နော်မင်းလိုက်ကအမေတို့ပြောထားတယ်မြမပြီးပြန်မယ်နှစ်လပိုင်းပေါ့လေဆိုတော့ကိုဗစ်တီစဖြစ်လာတဲ့အခါမှာဟေးဒီနေ့ငါ့ကိုသူကစိန်ခေါ်နေပြီငါရွေးချယ်ရတော့မယ်မြမပြီးကိုပြန်မယ်
ปลี่ยนมั้ยเปลี่ยนมั้ยเนี่ยแหละပြောနေတာจ้าพี่อำมาสู้ทุ่งที่เราก้าวทับไปมั้ยเนี่ยเปลี่ยนนอกกูเปลี่ยนน้อมมั้ยอณีตามาเสร็จရှင်ญาบริบักก็ตะดาอีเป็ดตัวละเป็ดตัวพี่တော့กูไปลูนาดิตั้นสีบีဖြစ်တယ်ဗောလေဖြစ်တဲ့အခါမှာမနိုင်ဆုံးဖြတ်ချက်ရှာရတယ်ပြန်မလားနေမလားเนาะအဲ့တော့မနိုင်စဉ်းစားကြည့်တယ်ငါဒီနေ့ success more စီးပွားရေးကိုလုပ်တယ်ငါတယောက်တည်းသေးမှာကြောက်သလားဒီနေ့ငါရဲ့ downline တွေကရောသေးမှာမကြောက်ဘူးလားတခြားလူတွေကရောသေးမှာမကြောက်ဘူးလားလူတိုင်းသေးမှာကြောက်တယ်ဆရာဝန်တွေလည်းသေးမှာကြောက်တာပဲဟုတ်တယ်เนาะဒါပေမဲ့သူတို့လူနာတွေကိုလာရင်မကူရဘူးလားကူရတယ်မသူလိုက်မြင်တယ်အိုးသူများတကာတွေတော့ကိုဗစ်ဖြစ်လို့ဆိုပြီးတော့ကြောက်လိုက်ကြတာဆရာဝန်တွေကြတော့အဲ့ဒီလူနာတွေကိုเนาะတဲလိုက်ရတယ်ကူလိုက်ရတယ်ဟုတ်တယ်မလားဒီနေရာမှာမသူလိုက်တွေးလိုက်တယ်ကြောက်တာချင်းအတူတူအဲ့ဒီဆရာဝန်တွေများစိတ်သက်ကောင်းလိုက်တာမြင့်မြတ်လိုက်တာပေါ့เนาะအဲအဲ့လိုတွေးတယ်ဒါဆိုငါကားရောငါကားရောငါမှဒီ success more company ကထုတ်လုပ်တဲ့ထုတ်ကုန်ပစ္စည်းတွေရှိတယ်เนาะငါဆရာဝန်မဟုတ်ဘူးဒါပေမဲ့စာဆောင်လက်ပတ်ရှိတယ်ငါဆရာဝန်မဟုတ်ဘူး SOD ရှိတယ်ငါဆရာဝန်မဟုတ်ဘူး Noti ကရှိတယ်ငါဒီနေ့အဲ့ဒီအရာကိုကြောက်ပြီးတော့ကြောက်လို့ဆိုပြီးတော့ဘာပဲဖြစ်ဖြစ်မိမအောင်တတိယလို့ပဲပြန်ပြန်ကြောက်လို့ပဲပြန်ပြန်ပြန်သွားပြီဆိုရင် success more လုံနေတဲ့သူတွေမတူလိုက်ကိုဘစ်ကိုကြောက်လို့ထွက်ပြေးတယ်ဆိုပြီးအပြောမခံနိုင်လို့ကိုဘစ်ကိုစိန်ခေါ်ပြီးတော့ success more မှာပြန်ပြီးထိုင်းနိုင်ငံမှာနေခဲ့တာဖြစ်တယ်ဟိုးသာမတ်လိုက်အတွက်စိန်ခေါ်မှုတစ်ခုမှာအပြောင်းလဲကြီးတစ်ခုရရှိလိုက်တဲ့အရာပဲအခါနေပြီးတော့မစွန်နိုင်တို့တွေဒါဒီနေ့ကိုမင်းကျော်ဦးတို့နော်နော်မစွန်နိုင်တို့ရဲ့ appline နေနဲ့တိုင်မင်းနဲ့အချန်နတ်နဲ့ဆိုလို့ရှိရင်တိုင်မင်းနဲ့မောင်နှမတွေဆိုလို့ရှိရင်အချန်နတ်တို့အိမ်နော်မမ်မီတွေတဲ့ wifi ဖီအိမ်မှာဆိုညလုံးပေါင်းမအိပ်ဘူးမပြန်ဘူးဟုတ်ပြီငါတို့ဘလို့လုံးကြမလဲနော်ချိနေတဲ့ online ဤစနစ်ကိုအသုံးချပြီးတော့ဒီထက်ပို့ပြီးတော့ line group လေးရနေပြီFacebook ပေါ်ရောက်လာအောင်လူများမြင်အောင်တို့တွေဘယ်လိုလုပ်ကြမလဲเนาะစသဖြင့်အဲ့လိုတွေတိုင်ပင်ခဲ့ကြရတာဖြစ်တယ်အဲ့တော့ဒီနေ့ဒီအချိန်ခါမှာမဆိုလဲအားလုံးကိုပြောချင်တယ်ကိုဗစ်လိုမျိုးပြဿနာအခက်ခဲတွေထပ်လာနေအောင်ပါပဲထပ်ရှိနေအောင်ပါပဲခေါင်းစဉ်ပေါင်းစုံနဲ့ထပ်ပြီးတော့လောကကြီးမှာအခက်ခဲပြဿနာတွေရှိနေအောင်ပါပဲဟုတ်လားအဲ့ဒီအခက်ခဲပြဿနာတွေကိုကိုကမဖြစ်နဲ့လို့သွားတားလို့ရလားမရဘူးရလားမရဘူးမရဘူးကိုတားလို့မရတဲ့ပြဿနာတွေအများကြီးပဲရှိတယ်ဟုတ်တယ်မလားဟုတ်ပါတယ်ဒါပေမဲ့ကိုလှုပ်လို့ရတာရှိတယ်အဲ့ဒီပြဿနာတွေကိုစိန်ခေါ်တာစိန်ခေါ်မယ်သူများတကာတွေကိုပြောင်းလဲလို့မရရင်ကိုအရင်ပြောင်းလဲမယ်သူများရဲ့အတွေးခေါ်ကိုပြောင်းလို့မရရင်ကိုပြောင်းလဲမယ်ဒီနေ့သူများတခါတွေစိတ်တက်ကြနေတယ်ဆိုရင်ကိုဟာစိတ်တက်ခွန်ဟာပြည့်နေတဲ့သူဖြစ်ရမယ်ဟုတ်လားဓမ္မသာလျှင်သူများတခါကိုပထမဦးဆုံးအဆင့်ဖြစ်တဲ့စိတ်တက်ခွန်အားပေးနိုင်တဲ့သူဖြစ်တာပေါ့ဟိုကြောင့်ဒီကြောင့်ကြောင့်ဆိုပြီးတော့အခုအချိန်မှာအများကြီးစိတ်တက်ကြနေတဲ့သူတွေမရှိဘူးလားရှိပါတယ်ရှိတယ်အဲ့တော့ကိုမလောက်နိုင်တဲ့အရာတွေကိုမတားနိုင်တဲ့အရာတွေကြောင့်စိတ်တက်မကြပါနဲ့ကိုကိုကိုအဲ့ဒီခက်ခဲပြဿနာတွေကိုရင်ဆိုင်ဖို့ကြော်ဖြတ်ဖို့အတွက်ကြိုတင်ပြင်ဆင်ထားပါ။နောက်တစ်ချိန်မှာလူအများကိုဒီချိန်မှာသူများနဲ့မတူပဲငါတို့အတူတူနော်ခက်ခဲဒုက္ခတွေကိုဘလို့ကြော်ဖြတ်ခဲ့တယ်လဲဆိုတာဒီနေ့စင်ပေါ်မှာမဆုလိုက်နောက်3နှစ်ကအရာတွေကိုပြန်ပြောသလိုပြန်ပြောပြနိုင်ဖို့အတွက်စိန်ခေါ်ပြစ်လိုက်ပါလို့ပြောချင်တယ်။ဟာစသေးရောမိသားစုတွေဘာဖြစ်တယ်နော်ဘာဖြစ်တယ်စသဖြင့်အမျိုးမျိုးခေါင်းစဉ်တော့မတက်ပြတော့ဘူးအားလုံးရဲ့ရင်ပတ်ထဲမှာတိနေပြီးသားပဲဘလို့ပြဿနာတွေရှိတယ်လဲဆိုတာဘလို့ခက်ခဲတွေရှိတယ်လဲဆိုတာဟုတ်တယ်မလားဟုတ်ပါတယ်အဲအဲ့တော့မစလိုက်ကဒီလိုခစ်ကာလာမှာဒီလိုအချိန်မျိုးမှာကိုဆွဲထူဖို့အရေးကြီးပါတယ်သူများလာထူတာကိုမစောင့်ပါနဲ့သူများလာထူမှထတယ်ဆိုတာအဲ့ဒါဒုက္ခိတပါဒီနေ့အတွေးခေါ်ဒုက္ခိတမဖြစ်တဲ့သူတွေသူများလာထူတာကိုမစောင့်မဲနဲ့ကိုစွဲထူနိုင်ရမယ်ရှင်ဟုတ်ကဲ့ပါညီမကြီးပြီးသွားပြီအုံးမလေးစက်တန်းငယ်ငယ်နဲ့အမလက်သီးနဲ့စောင့်နေတော့မရှိဘူးโอ้โหကြားလဲရတယ်စိတ်တွေကလေခံကောင်းတယ်လို့မထင်ဘူးလားထင်ပါလေဘာကြောက်လဲ
บาเจ้าเลยอะคูโลเมียวอาเชมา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 ยัดติไปไหนเนี่ยไม่มีโดยอัพไลท์เนี่ยสั่นปะข้าวซอดิฉิโลเบ้มามอเราหน้าตาเลยเอ๊ะปีตัวบีบ่ซูปิ๊ดละตีเลยซอโลนะโอเควะแกไปยงจีมูฤาเนี่ยไปตัวเบบี้จอเพ็ดปုံเซ็งขอปုံเนี่ยแหละไปตัวพี่สรแล้วแต่ยีคงเสียเอาเมโกเลยชื่อมาได้ยีคงเสียเอาเมโกเลยชื่อมาได้ไอ้เมโกก็เลยจ้ารอชิโกจีเนี่ยมะม่ายอ2รอบลงเดี๋ยวพี่เดี๋ยวเพลยามาဖြစ်ပါတယ်ဒါတော့ဒီเมโกเลยตะคู่เลยပဲบ่เลยเนาะโกจีเนี่ยมะม่ายิအခုလောကျမတို့တွေဒီစီးပွားရေးလုပ်တဲ့နေရာမှာဗောလေအများစုကတိုင်းသူတိုင်းသားတွေဖြစ်ကြရတယ်ရွှေလည်းမတော်မျိုးလည်းမတော်မောင်နှမလည်းမတော်တချို့ဆိုရင်တမိပတဲ့မိုးရအောင်ကျမတို့တွေရံဖြစ်ကြရတယ်တခါတလေမတဲကြအောင်စိတ်ဆိုးကြတယ်စိတ်ကောက်ကြတယ်ခေါ်တော့ဘူးတွားဆိုပြီးတော့မျက်ဆောင်လေးတွေထိုးပစ်လိုက်ကြဒါပေမဲ့တမိအရန်အသိချင်တယ်တခြားသူလည်းသိချင်တယ်ဗောလေကိုကိုနဲ့မမတို့တွေနောက်ထပ်အထက်အပလိုင်းတွေနော်ဘာကြောင့်မလို့ဒီစီးပွားရေးမှာတဲ့ပြီးတော့လက်တွဲလာကြရတယ်ကီးတော့ချက်လေးသိချင်တယ်ဒါစိမ့်ဖြစ်ပေမဲ့မောင်နှမတပွဲချစ်ခင်လက်တွဲပြီးအခုလိုအောင်မြင်ခဲ့တဲ့တွဲခေါ်ပုံကီးလေးသိချင်ပါတယ်ထိပ်ပြန်ပြီဒီလေဒီလေစီဘဒီဒီဘာ MC မေမဲမေခွာကျွန်တော်တလုံးမသိဘောဘောဘောတလုံးမသိမေမဲကောင်းစင်ကကျွန်တော်တလုံးဘာမဖတ်လာရဘူးခုနပဲ MC အခု MC မေတော့ဒီကဟုတ်တယ်ရန်ကောင်းတဲ့မိခွန်းတော့ရန်ကောင်းတဲ့ဟောညီမနော်ညီမအရင်ဖြေမလားကိုကြီးပြေဖြေရခဲ့တယ်ဒီလိုပါခင်ဗျာနော်ဒီလိုပါနော်ဆရာဒါဒီစီပါရေးမှာဟုတ်လဲအမှန်ဟုတ်တယ်နော်ကျွန်တော်တို့ကတယောက်တနေရာမှာလာကြတယ်တယောက်တမျိုးနဲ့တယောက်ကျွန်တော်တို့ဆိုရင်ဒါတိုင်းသားပေါင်းဆိုဒီမှာလာပြီးတော့အတူတူစီပွားရေးလာလောက်ကြတာဗောနော်ဒါညီမစလိုက်ဝင်နဲ့အကူနဲ့နှစ်ယောက်အကြောင်းပြောပြပေးမယ်နော်ဒီလိုအစအဒီလိုမျိုးညီမဆိုရင်ဆက်ဆက်မောမှာတကယ်ကျွန်တော်ပြောမယ်ဆိုရင်ဒါစံပြမိန်ကလေးတယောက်လဲကျွန်တော်ဒီဟိုနေအလုံးဟိုနေပြောစီကြတော့ဒီလိုတခါရှိတယ်ဒါပြောစံပြမိန်ကလေးတယောက်လဲဒါအလုံးကဟိုနေလို့ရတယ်ကျွန်တော်ဆိုရင်ဒါကူစလတော့အရင်တော့ကျွန်တော်တို့ဒါဆက်ဆက်ပွဲอ่ะဘယ်ကောင်းမှမရှိဘူးဟိုဖတ်ထရမှာဟိုဖတ်ထရမှာသွားတာကျွန်တော်ဘယ်ကောင်းမှအလုံးသိတဲ့အတိုင်းပဲယထာ6နိုင်မှာဖွင့်တာကျွန်တော်ဖတ်ထရသွားဘူးอ่ะမနေ့ဟိုမှာပွဲอ่ะ7နိုင်စပြီကျွန်တော်6နိုင်မထိုးခင်တော့နေကျွန်တော်တို့ခကြီးထွက်ရမှာခကြီးထွက်ဖို့ကကျွန်တော်ကမော်ချစ်မှာပဲကျွန်တော်တို့อ่ะလူတူနဲ့သွားမှာအဲ့နဲ့6နိုင်ထိုးမှာလာ6နိုင်ထိုးချိန်ကြတယ်မော်ချစ်ပန်းချမ်းမှာကျွန်တော်မော်ချစ်နဲ့နည်းနည်းနီးတယ်ညီမဟိုဥတော်ဆိုမှာလာရတယ်ဝေးတယ်တထားစားတယ်အဲ့ဒီအဲ့ဒီမှာဖုံးဆက်တယ်ညီမရေရောက်ခဏနေပြီလားကိုရောက်ခဏနေ not the bike the bike ရောက်ပြီတဲ့အဲ့ဒီ the bike the bike ပဲ the bike the bike ပဲကျန်တယ်6နိုင်ဆိုရင်လို့သူကထွက်တော့မလဲ6နိုင်စီ6နိုင်ပြီအကူကသူ့ကိုမစားတော့ဘူးတခါတည်းဖတ်ထရကိုတန်းသွားလိုက်တယ်ไซโลซูล่ะตะไบตะไบแมนตะไบตะไบซาวด์อ้าวกูราอะไรเดี๋ยวอัปเดตเลิกพูดละอะเฉย6ไนซื่อ6ไน6ไนไม่หอยนอกจังแกอะล่ะเนี่ยอะกว่าพัทยาที่ตัวละอะล่ะซื่อ तू ไซซูไซซูดาเล็กกว่าไซซูดาเปลี่ยนพี่หรออะล่ะဆက်စူဆက်ကတာဖြစ်ဘူးလားဆိုတော့ညီမဆလာပြင်းနဲ့ကိုတန်းဆိုဆက်စူဆက်ကတာဖြစ်ဘူးတဲ့ဒါပေမဲ့ဖြစ်ပြီးရင်ပြီးပဲကျွန်တော်ကမသိဘူးဘယ်လိုပြောမလဲဆက်စူတာပဲဆက်ကောက်တာမသိဘူးပြောရမယ်နော်ဆက်စူတာပဲဆက်မကောက်ကတားလေးပဲအကောတကယ်ဆက်တယ်မှလည်းမရှိဘူးပြီးလို့စရင်ပွဲတယ်မှပြန်သေးတယ်ညီမရေတမမာတယ်ညီမဒီလိုဒီလိုအချိန်နောက်ကျမှဇိုးလို့ပြန်ပြောရတယ်လေကိုမိုင်းကိုပြန်တောင်းမရရမယ်လေအဲ့ပြန်တောင်းမလာအဲ့ကိုမင်းကျော်ဦးရဲ့အဓိကအားသာချက်အယမ်းမှန်နဲ့ဒါပေါ့ပေါ့လေးပြောသွားတယ်ဆိုပေမဲ့ဒီစကားလုံးဟာလူတိုင်းမလုံးနိုင်တဲ့အရာတစ်ခုဖြစ်တယ်
ทีนี้ลูกเรียกมาหนีเรศราตีไปเมลูมาต้องมาเยเรตุรีมีอายุเอะแล้วมาสนายนุยันนิบยาจันนะมีแรงเบียวบาบเบียวบาเลยอะไรบาเลยสุดหรอต้องมาเยียมเองคุณลุตได้ยามเองต้องมาเนี่ยดูสิคุณไม่รู้ยาวละเออแล้วต้องมาแล้วเลยคุณรู้ยาวละบ่จีอียาละบ่เขาเดิมละยิ่งสุดเต็มมาเลยฮะฮอบบี้อ่ะดิเมงคนนี่ล่ะไม่ได้ไหนมาเสร็จพี่อ่ะมาครับได้ใช่แล้วเจ้าเลยဆိုရင်တော်မြားကခဏအမျိုးသားတွေဆိုရင်အာကိုကြီးမင်းကျော်ဦးလို့လောက်သွားခဲ့ရင်တောင်းမှတက်ရမှာဆိုတော့ကီလေးရသွားအမျိုးသမီးတွေလည်းကြတော့မမအဲ့လိုမျိုးကြုံလာကြုံလာရင်ရောမမဘယ်လိုမျိုးတွေတွေးပြီးကြော်ဖြက်လဲပေါ့โอเคအရာရာတိုင်းကတော့ကို့အသင်္ကန်းစာတစ်ခုပေးတယ်ပေါ့နော်ဒါ तू6นายโทโบสุดแล้วตู้ด้วยอนาคตด้วยเลย तू อ่ะเล่มแผ่ทาพี่พี่ဟုတ်တယ်မလားမဆွန်နိုင်ကချိန်မှာတစ်ပိုက်ရောက်မယ်နှစ်ပိုက်ရောက်မယ်လို့ပြောပြီးမယ် तू မမြင်ရအောင်လေဟုတ်ပြီလာတာလဲဖြစ်ရှင်ဖြစ်မယ်ဒါမှမဟုတ်မလာဘဲနဲ့လိန်ပြောတာလဲဖြစ်ကောင်းဖြစ်နိုင်တာပဲဟုတ်လားအဲအဲ့တော့ဘ ᱹ ဒုဥမမဆောင်အောင်မြင်မှုမှာဘ ᱹ ဒုဥမစောင့်စရာမလိုဘူးဟာလာကိုဆုံးဖြတ်ထားတဲ့လမ်းတစ်ခုကိုသွားမယ်။နောက်မှသူ့တကယ်အောင်မြင်ခြင်းသူ့ဘာသူလိုက်လာလိမ့်မယ်။မစလိုက်အောင်မြင်ခြင်းတော့မစလိုက်မစလိုက်လိုက်သွားရလေ။ငါရောက်အောင်သွားပြမယ်။တယောက်တည်းနဲ့ရောက်အောင်သွားပြမယ်။အမှမသွားဘူးရောက်အောင်သွားရ။အဲအဲ့လိုမျိုး။အဲ့တော့နာကျင်စရာတွေဟာတချို့သောအရာတွေပေါ့။တချို့သောသူတွေဆိုရင် upline ကဘာပြောလို့နော် upline ကဟိုဟာပြောလို့စသဖြင့်ဒီလိုမျိုးပြောတတ်ကြတယ်ဒီနာကျင်မှုပေါ်မှာခံစားနေတာ ਨੇ ပဲအောင်မြင်မှုတွေကိုရှေ့ဆက်မသွားနိုင်ကြတဲ့သူတွေမှာအများကြီးပဲအဲ့တော့ပင်ငန်းစာဆိုတာယူတတ်ရတယ်ဟေးဒီနေ့မိယထားဟာဘလောက်ပဲနောက်ကြသည်ဖြစ်ပါစေကိုပို့ပြီးတော့မှဝရိယထားရမယ်ပေါ့နော်အဲဒီလိုမျိုးလေးတွေဒီလိုမျိုးနေရာမှာနောက်ကြဒါကသူ့ဖတ်ထရာပဲသွားတာမို့လို့လေဟုတ်လားတကယ်ရောသူလင်းရင်ပြန်တဲ့နိုင်ငံသားအလက်ခီးသွားတယ်ဆိုရင်မစလိုက်ဘလို့လိုက်မလဲတဘောကဟုတ်လားအဲ့တော့သူ့မှာအပြစ်မရှိဘူးသူသွားတဲ့လမ်းကိုသူသွားမှာပဲဖြောင်းဖြောင်းကိုကလိုက်ဖို့ပဲလိုတာအဲ့တော့အချိန်ဆိုတာကိုတိတိကျကျလုပ်တတ်ရတယ်အဲ့ဒီနေ့ကနေစပြီးတော့မစလိုက်ကိုဒီနေ့အချိန်တိတိကျကျနဲ့အလုံးလုံးတတ်အောင်အဲ့ဒီစကီးလေးဟာသင်ပေးလိုက်တာပဲဝါအဲ့တော့ပြောချင်တာကအကြောင်းအရာမှန်သမျှပေါ်မှာအကုန်လုံးဘလို့အကြောင်းအရာပဲဖြစ်ဖြစ်နော်အာအကျန်နတ်ကတော့ထိုင်းလိုမျိုးပြောတယ်ဘလို့ပြဿနာပဲဖြစ်ဖြစ်ဒီဖယခဆိုပြီးတော့ထိုင်းလိုပြောတယ်အကောင်းဆုံးနေဖြစ်လာဖို့အတွက်ကိုဒါအကြောင်းအရာတစ်ခုပေါ်လာတာပေါ့ဟုတ်တယ်မလားတချို့သောသူတွေရှိတယ်လမ်းသွားတယ်စိုက်ကယ်မောင်းပြီးတော့သွားတယ်စိုက်ကယ်ပြတ်တယ်နော်စိုက်ကယ်ပြတ်တယ်ပြတ်အောင်မောင်းပြီးတော့ခยีသွားပြီးအလုံးလုံးနေတယ်အဲ့ဒါကားဝယ်ရဖို့အတွက်ဖြစ်ပါတယ်တဲအင်္ဂလိပ်စုပ်သွားပြီဆိုရင်တိုက်အိမ်စောက်ဖို့အတွက်စုပ်တာပါလို့ဟုတ်လားဖနတ်တရားဟာဟောင်းသွားပြီဆိုရင်အသစ်ထမရဘူးလားအင်ဂျီတထယ်ဟောင်းသွားရင်အသစ်ထမရဘူးလားဒါပေမဲ့ကိုယ့်ရဲ့အနာဂတ်မှာလိုချင်တဲ့အောင်မြင်မှုတွေကြတော့ဆော့ဆော့ကနာကျင်စရာလေးဆိုတဲ့နေရာမှာပဲတဝဲလဲလဲဖြစ်နေလို့နောက်ထပ်ဘဝအသစ်ချမ်းသာတဲ့အောင်မြင်တဲ့ဘဝအသစ်နဲ့မလဲယူနိုင်ကြသေးလို့မရသေးတာဖြစ်တယ်။ဒါကြောင့်ဒီချိန်မှာကိုယ့်ပေါ်မှာ upline ကပဲဖြစ်ဖြစ် downline ကပဲဖြစ်ဖြစ်ဘလို့အကြောင်းအရာကပဲဖြစ်ဖြစ်ကို့အတွက်စိတ်တက်ကြစရာစိတ်ညစ်စရာစိတ်မကောင်းဖြစ်စရာဝမ်းနည်းစရာအားငယ်စရာတွေကြုံလာလိုက်တိုင်းကြုံလာလိုက်တိုင်းကိုယ့်ကိုသင်ခန်းစာပေးပြီးတော့အဲ့ဒီလိုမဖြစ်ရအောင်ကြိုတင်ပြင်ဆင်သွားမယ်ဆိုတဲ့ခံယူချက်ကလေးရှိတယ်ဆိုရင်ဒီနေ့ဒီလိုပဲနော်နှစ်တွေဘလောက်ပဲကြာကြာမောင်နှမတွေလိုပဲရှစ်ရှစ်ခင်ခင်ပဲရှိနေအောင်ပါပါနောက်ထပ် success more မှာဒီထက်ပိုပြီးလဲရှစ်ရှစ်ခင်ခင်ရှိနေအောင်ပါလို့ကျေနပ်အားရစရာအပြည့်လေးတွေပဲပေါ့လေနော်ကြည့်ပြီးတော့သွားလေတော့မစင်နိုင်တဲ့ရှောပြောင်းမိတယ်တကယ်ကိုအားကြစရာအကိုတွေအမတွေစီးပွားရေးမိသားစုတွေဖြစ်တယ်တခါတည်းကြာရင် app line ကိုစိုက်တော့ပါတယ်ဆိုတဲ့သူတွေဝေခံပြီးလက်ကလေးတောင်းကြည့်ပါ Downline ကိုစိတ်စိုးစိတ်ကောက်ပါတယ်တွားမခေါ်တော့ဘူးမပြောတော့ဆိုတဲ့သူတွေလက်ကလေးထားပါနည်းနည်းအကြံပေးခြင်းတယ်
นั่นแหละอาจารย์ไปขึ้นในที่เนี่ยมาเลยดาคณะเล็ดถองได้อัพไลน์อูใส่ซูวีเล็ดถองได้รู้นอตเช็ดถองไม่เบาที่ขึ้นน่ะดาบ่แย่มีดาแต่แม้ดีโลซิน่ะใส่ซูพูได้รู้อ๋อใส่ไม่ซูพูได้รู้อ๋อไอ้นี่นึกละอกลกาวน่ะใส่ซูได้รู้อ๋อใส่ไม่ซูได้รู้อ๋อไอ้นี่นึกซะละอกลกาวน่ะจะทําเพิ่มแม้တကယ်စိတ်ဆိုးတော့မယ်ဆိုရင်ကိုယ်စိတ်ထဲမှာစီးပြီးဆိုရင်မင်းမြဆိုးလိုက်မင်းမြဆိုးလိုက်ဟုတ်သားဆိုဆိုပြီးလို့စီးနောက်ကြလို့စီးတခုကကိုပြောချင်လို့စီးလို့စင်တာဒီလိုမျိုးညီမဆိုလိုက်ဝင်နေအခုနဲ့ဆိုရင်ဒီလိုစိတ်ဆိုးလို့စီးစိတ်ဆိုးလိုက်ပြီးလို့စီးဒီတနားရီတော်တွေမှာကိုစိတ်ဆိုးမယ်ပထမအပိုင်းမှာကိုစိတ်ဆိုးမယ်ပြီးရင်တတိုင်းပြပါလို့စေဒါကိုဆက်စိုးပြီးပြာကိုဆက်စိုးပြီးပြာကိုပြောရတာပြောပြအခုသူညီမလည်းသူပြောချင်တာအကိုအကုန်ပြောတယ်အကိုလည်းသူပြောချင်တာပြောသူလည်းပထမပိုင်းမှာဆက်စိုးတယ်ဩဩသူလည်းသူဒီလိုမျိုးဖြစ်ချင်တာဩကိုလည်းကိုဒီလိုမျိုးဖြစ်ချင်တာဩအစပိုင်းမှာဖြစ်ချင်တာမကြိုက်တော့တန်ကြီးရတယ်မဟုတ်လားဩညီမဖြစ်ချင်တဲ့ပိုင်းလည်းအကိုဆော့ပေးမယ်အကိုဖြစ်ချင်တဲ့ပိုင်းလည်းညီမဆော့ပေးနောက်ဆက်အတူတူသွားမယ်ဝဟုတ်ပြောတာလဲတပိုင်းကောင်းတယ်ဟုတ်တယ်လေမကောင်းလားကောင်းပါရဲ့ကျွတ်တဲ့စီအစပဲမှာပြောဩအကိုညီမဆော့ပြီညီမလည်းအကိုဆော့ပြီအတူတူသွားလို့ရပြီတချို့မပြောမပြောတဲ့ခါကျတော့သူလည်းမဆော့ကိုလည်းမဆော့သူလည်းမဆော့ကိုလည်းမဆော့အဲ့လိုမျိုးဖြစ်သွားတာဘောစိတ်ဆိုးစရာစိတ်မညတချို့ကတော့ဒီလိုမျိုးသူတို့เออเนเน่ပြောပါဓမ္မကျွန်တော်တို့ကဒီမှာတွေ့ကြတာဆိုတိုင်းသားပေါင်းစုံကျွန်တော်တို့မြန်မာတနိုင်ငံလုံးပြီးလို့စရင်ဒါဒီလိုမျိုးခုနကျွန်တော်အကြံပေးတာကညီမဆူလိုက်ဝင်တဲ့အကူမကျိုးတို့မျိုးနေခုနဆိုရင်အစပိုင်းမှာကမေးချင်စရာစီအကုန်လုံးမေးလိုက်နော်တခုကျွန်တော်မေးရမယ်တခုကျွန်တော်မေးရမယ်ကျွန်တော်တို့ဆက်ဆက်မောမှာဗာမြားစိတ်ဆိုးစရာစီတော့လားပါမြဆက်ကျွန်တော်လည်းစဉ်းစားမရဘူးနော်မင်းညီမအနေအကူနဲ့ဆက်ဆိုးတာဆက်ဆက်မကဟိုနေ့အကြောင်းတွေမဟုတ်ကားထဲမှာပြစ်ထားလို့ညီတို့လည်းကားထဲမှာအပ်လာတယ်ပြစ်ထားလို့လားဘူးတိမစိတာဟုတ်တယ်ဟာကိုမင်းကျော်ပြောချင်တာဆက်ဆက်မောနဲ့ပတ်သက်ပြီးတော့ဆက်ဆိုးစရာမရှိဘူးတဲ့ဆက်ဆက်မောနဲ့ပတ်သက်ပြီးတော့ဆက်ဆိုးစရာမရှိဘူးဆိုတာဥမာကွာဆက်ဆက်မောမှာကိုမင်းကျော်ကဆက်ဆက်မောနဲ့ပတ်သက်တဲ့အချက်လက်တွေမသင်ပေးလို့ဆက်ဆိုးတယ်ဆိုရင်တော့ဒါဆက်ဆက်မောနဲ့ပတ်သက်ပြီးဆက်ဆိုးတယ်ပေါ့ဆက်ဆက်မောစီပွားရေးမှာကုညီတင်ပြပေးရတယ်လေအပ်လိုက်နေတဲ့တာဝန်ဟာဆက်ဆက်မောရဲ့နီးစနစ်ကိုတင်ပြပေးဖို့ပဲဟုတ်တယ်မလားအဲ့တော့ပတ်စံမရှိလို့စိတ်ဆိုးတယ်ဆိုရင်အဲ့ဒါအပြင်ရဆိုင်သွားပြီပြီးပြီမရှိလို့စိတ်ဆိုးတယ်ဆိုတာဒါကိုယ်နဲ့ဆိုင်သွားပြီအပ်လိုက်နဲ့မဆိုင်တော့နော်ဆိုတာပြောသလိုအပ်လိုက်ကားကားမထုတ်ပေးလို့စိတ်ဆိုးတယ်ဆိုရင်အဲ့ဒါကိုယ်နဲ့ဆိုင်သွားပြီအပ်လိုက်မဆောင်လို့ဆိုလို့ရှိရင်ကိုယ်နဲ့ဆိုင်သွားပြီဟုတ်တယ်ပြောချင်တာအဲ့ဒါအဲเนเน่เนเน่เลทับซิไปมั้ยเนเน่เลทับซิไปมั้ยคุณน่ะจนงามนี่เดิมมาป่าวเนาะที่ผิดอ่ะแต่แต่อปูอยู่อ่ะญาติงามนี่โกโคราบ่อาซูโคราบ่ดิโลตะคู่ก็เลยสะสะหมอโฉฉิล่ะใช่อาจารย์เลยไปมั้ยสะสะหมอโฉฉิโลซิยินตะคู่ดิโลမျိုးสะสะหมอเนี่ยปัดแตดาดิโอကိုကိုကိုတရားရခံတော့အပြည့်နဲ့စသွားဘယ်လိုမျိုးစရမလဲဆိုတော့ပြပြိုင်မယ် apply လက်မဝယ်ပေးလို့စင်းနီးပြတဲ့လက်မဝယ်ပေးလို့စင်းလက်မခံနဲ့ငါဘာသာငါရောက်ငါဝယ်မယ်ဟောအဲ့ဒါကကိုကိုဝယ်ပြီးကိုလက်ခံလာလို့စင်းနောက်ကိုပါပြန်လက်ရမသိလားကိုကနောက်ထပ်အယောက်တရားအယောက်နေရာပြန်ဝယ်ပေးရမှာပါပြီလို့လဲရက်တရနေရနေသေးတဲ့ကိုယ့်ရဲ့ဒေါင်းလဲရက်တရနေရမကောင်းအရောက်အများကြီးနောက်ကြလို့စင်လာမယ်ဖြူရဲ့ဥရဲ့မီးရဲ့ကြောရဲ့လောက်ပါဦးဒေါင်းလိုက်ရမပြောလားပြောပါရဲ့အေးပါပြီလို့ပဲဝယ်ပေးတော့လဲအပ်လဲဝယ်ပေးတော့တွေ့တာပဲဟေးတွေ့တာပဲလေမဟုတ်လားဒါကြောင့်ကိုကိုအဲ့လိုဒေါင်းလဲအပြောခံချင်လားအပြောခံချင်အပ်လဲဝယ်ပေးတော့လောကလက်မခံနဲ့
เนาะแต่ช่วยแต่ช่วยดิโนงาอับเลยงากูต้องขำมาเลยอิสไปเลยมาเดมวยเบวขำมาเลยตุ้มยาเรลูมิโอสัสแต่สัสเลยมาเดมันจะพาจารุสอิสไปป่วยเลยงาไม่วยเบวเวเบลุสิเล็บขาดเนี่ยเล็บขาดลุสินอกจากลุสิกูอันยัยเป็นเวเบียมาที่ดอยเนาะที่ดอยฮะที่ดอยอ่ะยังไม่ได้ที่ทำฮะที่ทำเองวะฮะมาเลยยังเก่าเนี่ยพี่เลี้ยงเนี่ยพี่มาเลยแต่แกเอาเมียเจเน่ตัวเนี่ยตัวมาที่พี่เลี้ยงยังจำโบจีเลยฮะเรามาละที่โลกแค่เก็บตัวน้ำอยู่เลยที่โลกมีสิ่งสุดสิ่งเก่าด่าด้วยที่โลกเล่นมันเนี่ยปัตตาลูพี่วีเนี่ยปัตตาลูงูเนี่ยปัตตาลูอาจารย์ยามโยโซเนี่ยปัตตาลูมันจงพูดเจ้าเหรอจงพูดเลยเอาคู่เลยเจ้ายามไม่น่าเลยเจ้ายามไม่เอาคู่รอพี่เลยยาตัวเราไม่กางตัวเอาละกางตัวเลยกูเชื่อกะนี่พี่อะไรงานเนี่ยเราจะไปดีด้วยจงพี่เชื่อกันละไม่มีอาคู่รอแต่มันเนี่ยพี่ยาเนาะโอเคปะโอเคไอ้สิเมย์ได้เมฆว่าพี่รู้อะไรมากกว่านะเน่เลยดิเมฆคนเนี่ยมาเน่เลยยิ้มมาสุดแรงวินเนี่ยกูเนี่ยเจ้าเน่เลยเปลี่ยนเสียสิเนี่ยนอกจากรู้สึกอับจีมาอับมีไม่เคยยากเนาะคู่ชีสุนี่เนี่ยดิวอเอโฮมโปรเจกต์กับมิดาสุดอาลงนี่คันเนี่ยมิดาสุดอาลงไอ้ยังสาวก็ส่วนดีว่าเออโฮมโปรเจกต์พี่ละพวกกันจะรู้ก้อนส่วนดีแท็กก้อนส่วนดีพัฒนาอุตสาหกรรมส่วนดูดีอุตสาหกรรมส่วนสิเดอะอะไรไม่ใช่ด่าลูกสิว่าเออโฮมดีเนี่ยดีเฉยดีสิละมั่งโฮอะคู่ดีเนี่ยดีเข้ามาคู่ละไทยละส่วนว่าเออโฮมเป็นตัวดีอะไรยินดีส่วนด่าพัฒนาอุตสาหว่าเออโฮมโปรเจกต์มาเอ็มซีเราไปด่าด่าไดมอนยี่มาคิมมูเว็บสิเดอะพัฒนาอุตสาหเซบายาดูเนี่ยเนี่ยไอ้ที่ใช้ร้านสีก็มีว่าเปลยาดูเข้าไปเปลยาดูไอ้เซฟไฟยาดูเซฟไฟยาดูยามาเปลยตุลกีเปียลาบีเซฟไฟยาดูดีแล้วเปล่าซาลอร์ร้านสีพัฒนาอุโซลูตากาลีไอ้ยามาเค็งๆสักวันยาเฮ้ยนี่ MC เล่าบ้างล่ะนี่โฮเป็นเจ้าบ้างล่ะไอ้ที่ใช้ดาวส่วนสไลด์เนี่ยเล่าอยู่อะไรจารุก็ปีเปลี่ยนอยู่อะไรจารุอัตเทสไทยนี่มีอะไรสิบ้างไอ้ที่ใช่มาอากูลืมเยอะสิเฮ้ยนี่มา MC เล่าไปบ้างล่ะนี่เลย MC เล่าไปบ้างล่ะไปดูเล่าไปเยี่ยมเลยไอ้ที่ใช้ไปดูมาปีมาช่วยเยอช่วยเราสิมาพี่เลยสิโอ้คุยอะไรลูทีนสิเนี่ยไปเสร็จแล้วแต่ช่วงคุยจะจบเยอะตุ๊ดอะไรแบบนี้เลยไปเสร็จแล้วนี่ได้กูเลยกูเลยนี่ได้กูเลยโอเคที่แค่เราเนี่ยนะตัดทีมสิบุมาส่งสายเย็บุโอเคไปลุ้มอยู่อ้อมมีมั้งเลยคุยมาสิว่าจะโดนอะไรกูจะทิพย์จะท่าเรือลุ้มจะท่ามันไหนได้สิว่าไอ้สิเนี่ยใหญ่ไหมบ้านเราจรรโรคูยาดูเต้นอะไรสิโควิดออกมาไหมยาดูเต้นอ๋อสกบสกัดเราสิเนี่ยแค่จ้าเลยไหมคุยเยอะสิเนี่ยเอาไปดูมีโน่แหละแต่ช่วยจ้าไหมจ้าพูดเลยอ๋อแค่จ้าคุยเยอะสิเนี่ยแล้วแม่จรรโรคยาวอยู่เลยโอ้บ้านเราตุ้มยาไอ้ยาปีมาช่วยเยอะเหรอล่ะเจ้าหนูโฟนได้มาจีโร่เอ็มบีทเวสเซอร์ลูล่ะอะคุยเยอะอยู่ล้มยาวล่ะเอร่าเนี่ยเจ้าหนูอะคุยเยอะโจซาอยู่นะโอ้โหโอเคไอ้เรื่องว่าสโลเชนมันมีดีเลยต้องว่าลูกบ่ตุ้งเล่งอะไม่ยงอะเล่ตุ้มยงบ่กูมากูลากูมากูนี่ล่ะมันตีอยู่เลยเนาะมันตีอยู่เพี้ยนี่เนาะไอ้มาสโลเชนเลยด่าจันนัชิเม่เมลุชิเม่เนาะพี่รู้เช่นดีได้มาอยู่ยาชิมไหมบ่ปีนี้ในลาเรสวยไอ้ที่ใช่ไหมเปล่าเชียร์ได้ตัวเว็บพี่ยี่สานได้เราทำมาด้วยใจได้ใช่เนาะ
ဟုတ်လားအဲလေမယားချင်းတော်မှာခွဲအိတ်တဲ့အချိန်နော်အဲ့ဒီလိုအဲ့ဒီလိုကမှဆိုခိုးပေးကသူကနေနေနဲ့ငါနဲ့လေမယားဆိုပြီးတော့သူကမကူးပဲနဲ့မနေဘူးလေဟုတ်တယ်မလားအဲ့ဒီအချိန်မှာဒါညီမခင်မိုးမိုးပေါ့အဲဒါကိုဆုံးကပြောပြလိုက်လို့တတိယပါတယ်မသနိုင်ဖုံးဆက်တယ်ညီမရေကိုဘေးမှာအမတို့ World Home Project လောက်ရမယ်ညီမက MC လောက်ပေးရမယ်နော်မသနိုင်တို့ဘယ်လိုမျိုးသွားမလဲဆိုတဲ့အပိုင်းကိုပြောပြပေးမယ်ဆိုတော့အမဖြစ်နိုင်ပါမလားတဲ့သူကเอ้ผิดไหนเน่ผิดไหนเน่ล้ํามาก้าดิเลยไม่ရှိอูหนอเด้บดูมาเลยไม่ရှိบดูมาไม่ရှိเลยด่าโลยะเด้โลเอ้อล่ะตู้ก็ပြောတော့ดาลีตาอีมันขินโมโมบ่เนาะกู MC เยอ้าตาเจ็บเอ้อล่ะบาเลยสรนากันไซ้ฉี่ดาซินซาจีไอ้หลูเฉิงขาမျိုးมาဆိုလို့ရှင်ဒီနေ့မိတ်ဆွေတို့ဆိုရင်ဘာပြောမလဲမဆုလိုက်မလာဘူးမဆုလိုက်ယူနေလို့လားကျွန်တော်တို့ကျမတို့လည်းတိမ်มาจောက်တာဗောဟုတ်တယ်မလားเออดีเนี่ยเอาลาบาลุပြောရအောင်မသိနိုင်ကားရှိလို့လားလာကြိုလို့လားလာမကြိုဘူးလာခဲ့ကိုပေါင်ကိုလာခဲ့เนาะအဲညီမနေတဲ့နေရာဗာလဲအဲ့ဒီနေရာဟမ်တလခေါင်းတိန်เนาะတလခေါင်းတိန်ဘက်ကနေပြီးတော့လာကားစီပြီးတော့ထုတ်လေးတထုတ်ဆွဲပြီးတော့เนาะညာအိတ်လာရမယ်ညီမအိမ်ကြီးပါအပိုယူခဲ့အဲဆိုပြီးတော့မှလာတယ်ဟုတ်ကဲ့အမနော်အဲ့တော့ online နေနီးပြတွေကဘာပဲပြောပြောငါတို့အတွက်ကောင်းတယ်လို့ကောင်းလို့နော်ငါတို့အတွက်ရလက်ရှိဖို့အတွက်ပြောတယ်ဆိုတာကိုဒါ तू ကသိထားတယ်ပေါ့အကယ်၍အဲ့ဒီအချိန်မှာတခုခုဖြစ်တယ်ဆိုလက်ခံရမှာပဲအဲ့ဒီမှာကျသေသွားလို့ရှိအခုလို့ချော်လေးမတွေ့ရတော့ဟုတ်တယ်ဟုတ်တယ်ဒါပေမဲ့လေအခုလို့မသေးတဲ့အကြောင်းကြီးကစားဆောင်လက်ဖက်ရည်အကြောင်းမသေးတာအဲ့တော့မစလိုက်ပြောတယ်ညီမမပူနဲ့အိမ်မှာ Nodi က SOD စားဆောင်လက်ဖက်ညီမလာရင်ပလင်းလိုက်တိုက်မယ်ဟုတ်တယ်ဟုတ်တယ်ไอ้เชฟมาโซด่าเราไปล่ะวีลาได้ตู่ได้ซออิญตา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 วีมาเถอะปลิ้นไล่เนี่ยชะทาไปล่ะไอ้เชฟมาวนลาราเนี่ยตอกตอกไอ้เหล่าမျိုးอลกานี่ยีสายเอง SOD ตอกเอาได้มั้ยล่ะเออแล้วม้งสายเองโนดีก็ตอกเนี่ยဆိုပြီးတော့ไอ้หลูไอ้หลูပဲบ้ามาไม่ซาเบ้เนี่ยไอ้หลูပဲตอกပြီးတော့หนีไปจ้าด่าอิญน้องอ่ะเฉิงเลยป่ะเลยอะแล้วပြောป่ะล่ะเตียงเนี่ยเตียงดีโหลမျိုးยงจีหมู่ดิป่ะยงจีหมู่ဆိုราฮะပတ်ဆံရနေမှယာဒူးရနေမှသူငါ့ကိုကူညီမှဆိုတဲ့အနေထားမျိုးမဟုတ်ဘဲနဲ့အဲ့လိုတေရေးချင်ရေးအခက်အခဲဖြစ်နေတဲ့အခါမှာတော့ဒီနေ့ယုံကြည်မှုဆိုတာတယောက်နဲ့တယောက်ထားခဲ့ကြတယ်အဲ့တော့ဒီနေ့ပြောချင်တဲ့အဓိကကီးဟာခေါင်းဆောင်တွေအကုန်လုံးဖြစ်နေတဲ့သူတွေရောဒီနေ့ World Home Project ကသူတွေရောအပြင်မှာရှိနေတဲ့နောက်လာမဲ့လူသစ်တွေရောစစစစီပွားရေးမှာเนาะတယောက်နဲ့တယောက်ယုံကြည်မှုထားတယ်ဆိုရင်သူ့ပေါ်မှာလည်းကိုယုံတယ်ကို့ပေါ်မှာလည်းသူယုံကြည်မှုရှိတယ်အကယ်၍အဲ့လိုမျိုးဖြစ်လာရင်ဟောအစိုးဆုံးအရာတွေဖြစ်လာရင်တောင်မှတယောက်နဲ့တယောက်ယုံကြည်မှုရှိတာဖြစ်လို့အဲ့ဒီယုံကြည်မှုတွေကတိုက်ထုတ်ပြစ်နိုင်တယ်ဟုတ်နော်အဲ့အရမ်းမှန်ပါဟုတ်တယ်တကယ်ပဲနော်အရင်တော့ကတော့မမပြန်တွေးမိတယ်ဗောလေဒီလိုခါထိုင်နေသုံးခုမမပြန်တတိယမိမြင့်လောက်တဲ့မှာအင်ကြီးအနီရောင်သုံးရောင်လုံးတောက်တောက်နေရတယ်ကိုကြီးမင်းကြောင့်ဘူးအိမ်မှာဆိုလဲအရန်ကြောက်လို့ကိုကြီးရဲ့ကိုကြီးအိမ်ရောက်လို့ဆိုလဲပြီးမမတော့အိမ်မှာလဲနော်အကျန်နဲ့တကယ်လဲချီးကျူးတယ်နော်အကျန်နဲ့ဟာဆိုလို့ရှိရင်လုံးဝဒီလိုမျိုးအာဝေါ့ဘလော့ဂျက်ရိုက်တာတွေဟိုဆက်တွေဒီဆက်တွေ तू လုံးဝမလောက်တတ်ဘူးတကယ်ကိုမလောက်တတ် तू ကစမ်းနေရပဲတီကျွမ်းတာလေအာစမ်းနေရတီးဆရာကနေအဲ့လိုဝေါ့ဘလော့ဂျက်ကိုလှုပ်ဖို့ဆိုရင်လေအနောက်ကခေါင်းဆောင်အဟောင်းလေးဆိုလဲတတ်သေးပဲတညာလုံးစမ်းတာအဲ့ဒီဖုံးတလုံးနဲ့အဲ့ဒီကြိုးတွေ YouTube မှာကြည့်ကြည့်ပြီးအဲ့ဒီ wow project ဖြစ်ဖို့တညာလုံးစမ်းလိုက်ရိုက်လိုက်အဲ့ဒီအရိုက်ခံတဲ့မမဲအတူဆုံးကမမလို့သုံးရပဲအမဲအတူဆုံးပဲအရင်ခေတ္တက YouTube တွေတပြက်ချင်းချင်းတော့ကိုကြည့်မင်းကျုပ်ကိုခေါ်ရိုက်ပြပြီးမဆုလိုက်ဝေးကိုခေါ်ရိုက်ပြပြီးမဲညော်ချေတော့လေဆိုလဲမဲကတူမဲရောတတိထားပြီးတွက်ချင်းမမလို့ဆိုလဲတော့တကယ်လေအဲ့ဒါကြောင့်တကယ်ကျေးဇူးတင်တဲ့အကြံနဲ့လေအဲ့ဒီကိုဝေးကြောင့်လက်ခုပ်လေးတီးပေးပါအဲ့လိုအကျန်နဲ့လိုဆံပြခေါင်းဆောင်เจ้าရဲ့အခုလိုမျိုးအေးတူပူမြတေလဲအတူရှင်လဲအတူဆိုတဲ့ဆုံးဖြတ်ချက်ချခဲ့တဲ့ခေါင်းဆောင်တွေကြောင့်တချို့သောလီဒါဟောင်းတွေလည်းမိခဲ့ကြမယ်အဲ့လေခေါင်းဆောင်တွေကြောင့်ဒီနေ့မိမိတို့ဆိုတာဖြစ်လာတာအဲ့ဒီရဲ့အခက်ခဲတွေကြောင့်ကပဲပေါ်လာတာဖြစ်ပါအတကယ်ကိုလည်းခုံယူကြချီးကျူးစရာအဲ့ဒါမှမဟုတ်ယုံကြည်တဲ့ဝါဟုံဘလော့ချက်မှာကြင့်နေကြတဲ့မိတ်ဆွေတွေအားလုံးခုံယူလိုက်ပါအခုလောစံပြခေါင်းဆောင်တွေမတီထောင်ခဲ့ရောမရှိခဲ့ဘူးဆိုရင်အခုလောတော့ဝါဟုံဘလော့ချက်မှာလူကြီးထောင်နေချီကြင့်နေတာအပြင်မှာဆိုလဲယာနေချီမှာကြက်ကြက်ကိုဝဝတ်ကိုကွဲလို့အဲ့ဒီလိုမျိုးဝါဟုံဘလော့ချက်မရှိခဲ့အခုလောပညာရောက်မိတ်ဆွေလိုစဉ်းစားကြည့်မိတ်ဆွေလိုဒေါင်းလိုက်လေအခုလောကြားခွင့်မရအောင်တင်ခွင့်မရအောင်
เจซูไม่ติวล่ะดิวะอ๋อบลอเจ้าตีตองเก้เดอู้ส่องเก้เดปาวินเก้เดลีดาเดลักข้าวตาเลยกုံปิไล่มาเนาะแกตองโบดิเดอเสียๆตีตวาบีสรเอานอกทําเมกุ้งเลบากูจีนะมะมะเยจมารุวะเลยเปอะเยนิมาตีฉินะบีผีไล่เดอผีไดหาเนาะเมตองตองมะแค่เยอูจมารุเป็ดตวามาสรหอมมาหอมมาแกทําเมไปบ่าวมั้ยนอกจากเมกุงกาโกจีเออะคูโลยุจิมุမျိုးดิเนาะมะม่าโดอะคักเคတွေอะคูโลออนไลน์ออฟไลน์เลยมาตีสอบบีเกเดนอกไปมาอะคูโลออมเมมุမျိုးดิยาชิเคจาดาใบเมจมะปาวินลูမျိုးซูก็แลทับตีฉินจาเตยเดอะราบาเลยโซโลชิตีซะซ่ามาซีบวายอะคูโซดา10เนเมียว17เนเมียวเวซอนโซเดอะเฉยมายောက်ลาเดเนาะอะคูโลเวซอนโซเดอะเฉยมายောက်ลาเดคามาနောက်10နှစ်မှာတော့အခုဝေးစော်ဆိုတဲ့ဒီနောက်10နှစ်မှာဆက်ဆောင်မော်ကုမ္ပဏီဟာတော့အကိုရဲ့ရီမန်းချက်တွေကိုနောက်10နှစ်ဆက်ဆောင်မော်ကုမ္ပဏီရဲ့ဝေးစော်မှာဘယ်လောက်ထိအကိုရီမန်းချက်ချထားသလဲဒီဝေးစော်မှာအကိုရဲ့ရီမန်းချက်ကိုတော့ဒီလာမဲ့10နှစ်မှာဘယ်လောက်ထိချမှတ်ထားသလဲသိချင်ပါတယ်ရှင်ဟုတ်ကဲ့ပါအားလုံးလည်းသိချင်ကြလားသိချင်ပါသိချင်လို့စင်ဂတိတခုတော့ပေးရမယ်ပေးပါတယ်ပေးပါတယ်ငါဆက်ဆက်မောမှာဘယ်တော့မှမထွက်ဘူးအဲ့ဒီတခုအဲ့ဒီဂတိတခုပေးတယ်လားပေးလိုက်တယ်အာဒါလေးမဖြည့်ပေးခင်မှာဝိစာအကြောင်းလေးနဲ့ဖြည့်ပေးခင်မှာဒီလိုမျိုးဒါအခုဆက်ဆက်မောမှာဆက်တင်လာတာဆိုရင်ဒါ9နှစ်ရှိပြီဒီခုနှစ်အတော်တွင်းမှာတကယ်တော်တဲ့လူလားမဟုတ်ဒီနေရာမှာအကြံလဲပေးခြင်းတယ်ကျွန်တော်ကိုယ်တိုင်လဲသုံးတယ်ယနေ့ချိန်ထိလဲသုံးတယ်ဒီဝိဆောင်သွားဖို့လဲကျွန်တော်သုံးမယ်တခုကကျွန်တော်ကဒီနေ့အတွက်ကျွန်တော်ဘာလုပ်ရမလဲเนาะကျွန်တော်အမြဲတမ်းစဉ်းစားတယ်အဲ့ရထပ်ပြီးကျွန်တော်အမြဲတမ်းကိုကိုကိုစစ်ဆေးတယ်ကျွန်တော်ဘာလုပ်ရမလဲเนาะကျွန်တော်တွေးလို့ရတဲ့ရကျွန်တော်အတွေးကနှစ်ခုရှိမယ်ကောင်းသောအတွေးနဲ့မကောင်းသောအတွေးအတွေးဆိုတာတော့နှစ်ခုပြန်ပဲလာပြီးသားဟဲ့เนาะကျွန်တော်ကကောင်းတဲ့အတွေးကအခုတွေးအခုချက်ချင်းလို့ပြသွားမှာဆိုလို့မကောင်းတဲ့အတွေးကကျွန်တော်မသုံးကျွန်တော်ဆိုလို့ကျွန်တော်အခုဆက်ဆက်ပေါ်မှာကျွန်တော်လောက်တာဆိုရင်အခုဒီမနေ့ကျွန်တော်တွေးလိုက်တယ်ဒီအိန္ဒိယအတိတ်တစ်ခုပေါ်လာတယ်ဒီဆက်ဆက်ပေါ်နဲ့စည်ရေးသွားဖို့အိန္ဒိယတစ်ခုပေါ်လာတယ်ချက်ချင်းကျွန်တော်ကောက်လောက်လိုက်တယ်ဆလိုက်နဲ့လောက်ရမယ်ဆိုရင်ချက်ချင်းဆလိုက်လောက်လိုက်တယ်ပြီးရင်လောက်ပြီးတဲ့ဒီနေ့ဖြစ်အောင်ကျွန်တော်သုံးဖြစ်တယ်ဖြစ်အောင်ကျွန်တော်လုပ်ဖြစ်တယ်တကယ်လို့များပေါ်လာတဲ့အိန္ဒိယကကျွန်တော်ဘာမှမလုပ်ဖြစ်ဘူးအတွေးပဲပေါ်လာတယ်သုံးလည်းမသုံးဖြစ်ဘူးလှုပ်လည်းမလှုပ်ဖြစ်ဘူးဆိုရင်ကျွန်တော်တွေ့ပါအကျိုးမှမရှိဘူးအဲကြောင့်ဆက်ဆက်ပေါ်မှာဆလာရာခိုးဝိတော်ကဆိုရင်ကျွန်တော်တို့ကမန္တပံအဖွဲ့သားတွေအတွက်ဘယ်လိုမျိုးအပြစ်စကားပြောရမလဲတကယ်အရမ်းမခက်တယ်ခိုးဝိချိန်တဲ့ဒီချိန်တဲ့မတူအခုကယိုယိုအပိစကားပြောလို့ရသေးတယ်ခိုဝိကယိုယိုနဲ့အပိစကားပြောလို့မရဘူးတကယ်တွေးယူရတယ်ဘယ်လိုမျိုးပြောရင်ကောင်းမလဲဘယ်လိုမျိုးမြင့်တည်ကောင်းမလဲဘယ်လိုမျိုးစိတ်ဓာတ်ခွန်အားပေးကောင်းမလဲယိုယိုစိတ်ဓာတ်ခွန်အားပေးလို့မရဟုတ်တယ်ဟုတ်တယ်ဟုတ်ကဲ့ခိုဝိချိန်မှဆိုရင်တည်တဲ့အတိုင်းပဲအပြင်လဲထွက်မြင်စိတ်ဓာတ်တွေအားလုံးကြာကြတယ်အခုဆက်ဆက်မမဆိုရင်အခုဆိုရင်ကျွန်တော်ကဆိုရင်ဒါအခုစမယ်ဆိုရင် executive ဘဝလိုမျိုးကျွန်တော်ဒီဝိဆောင်မှာကျွန်တော်ပြန်စားမယ်။ကို executive သမားလိုမျိုး။ဘာလို့လဲ။ဆက်ဆက်မမယာရုပဲနဲ့စစ်စစ်လာ။ဆက်ကားစစ်။အခုမှဆိုတခွက်ပဲရသေးတယ်။ဆက်သွားဖို့ယာရုတွေအကြီးကြီးတွေ။အဲ့ဒီအကြီးတွေကခုနဆိုမှဘယ်ဘလောင်းညာဘလောင်းမရတော့ဘူး။မှန်ပါလေ။အဲ့ဒါကြောင့်ကျွန်တော်တို့ကဆိုအရင်တော့အထက်3 5ဆောက်ပို့စူးစားမယ်အရင် executive က3 5ဆောက်ပို့စူးစားမှာအိုးအရင်စူးစားတာတဲ့အဲ့ဒီ
อันนี้สาวยาดูยาบัวตัวเล็กอาซาโรติชาจูซามอันนั้นเป็นลมจูซามเลยสุดท้ายอาจารย์คนนี้อาจารย์มาสุดเลยวันนี้ไอ้มาตัววิโดตายไปนะยิ่งมาเจ้าหนูน้องท่านดูดีอาจารย์ท่านตัวยามไปสุดว่าพัฒนาอาจารย์มาดินเนดินเนียมายาลาบีบีพับบีสุดว่าอาจารย์น้องสุดาเจ้าหนูบาดเจ็บยาเลยสุดว่าคุกวิระแค่เคสองอาญาที่เราแค่เคสอะไรมายิ่งมาเราอากูรู้ตัวยาปอมวิโดตัวลุยยาละไปแต่สุดที่วิสมาตัวยาดูดูอาญาน้องอาเต้เจ้าหนูจะจูซาจามะอันบอดูวิโดดีเน่ where hold the bamboo assistant พี่ลาระว้าวเวสของบาบูอาซิสินพี่ลาระกูจะรู้อันนั้นก็อาจจะก็อาจจะนัดผู้ปฏิทินเลยจะรู้นิมยาวเลยเล็กคนต่างเลยทีเดียวมั้งแต่แกนิมยาก็พอเลยนี่รูปจะสินสัจจ์ตัดดิบเลยไอ้ดิเนียไอ้มาตัวเลยแต่เราต้องแค่ได้คุยกันแล้วมั้งนี่ต้องจบชั้นลุยยาดีทั้งไปเนาะที่เวสองอ่ะนอกจากลุซี่นี่ต้องที่เราหมอนน้ำมันเนี่ยเอาจีด่าไปดูเนเน่มันเนเน่มีนวลเนเม่ไม่น่าเลยไหมอะไรแบบนั้นอะไรจ้านี่ยิ่งมาสิมาฟ้าจ้าแม่สวีดอ่ะกายาตามตามองวีดอ่ะตาเลยแล้วจ้าอากูดีเวสออกมาสุยินสัสมอมาสุยินนอกจากจุลสิยินอายินดอกะเปียวบุเดสกาอายินดอกะเปียวบุดาสุยินยาดูเตเตเลยอายินดอกะสุยินมาโมเสวะแต่เราตัดไฟอยู่ไหมไปดูมาเลยตัวช่วยมาโยได้ลุเลชีเดไม่โยได้ลุเลชีเดอากูอ่ะดอกสัสมอมาดีเวสออกมาแต่เราบางเวคนละฟังที่จะนอนยากอยู่ไหมคนละฟังล่าสุดคนนั้นยาวอยู่ไหมล่าสุดคนนั้นมีมังกรสิบล้านเลยแต่คนนั้นดาวไม่ตีอายุน้อยแต่ละกูบ้านเราจะน้อยคนนั้นลูกเช่นจะน้อยสิบยาเปลี่ยวไหมจะน้อยมาขันยุ่งเชื่อสิอายุน้อยจะน้อยท่านนี้ก็มาเสตตอนนี้จะอัลลอฮ์ลูกผู้เดียวไอ้ที่เสตตอนนี้จะน้อยจะน้อยคนจะน้อยสิ่งนั้นบาบิโนเลสจะน้อยดีใจนี้ก็มาจะน้อยอัลลอฮ์ปิมิมเบมันจูซาดาจะน้อยมาสูงเวการสิ่งนั้นจะน้อยเวลุมยาไอ้ที่เราเนี่ยจะน้อยเวลุมยาโกโก้สิ่งนั้นเสตตอนนี้เราละนะที่เราดีเสตตอนนี้จะน้อยอินซินเนียละอินซินเนียอุปปิปปะเนี่ยจะน้อยเช็ดอะไรอ่ะเนาะมาเอาละที่เนี่ยเราละอินซินเราละเรายาลุละมันเรายาวสัตว์สัตว์เนี่ยพูดเรื่องลุซิล่ะเอ้ยสิ่งเนี่ยเราไม่ลุซิล่ะใช่หรอพอสูบไปไหมเอ้ยสิ่งเนี่ยเราสิฮัลโหลเอ้ยสิ่งมันเนี่ยเอาแต่เราเอ้ยเราจูซาร์เราเนี่ยมาเกาเล่มนายอะไรมันนายเอาดูชั่วมันจะได้ไปมันเอาจะน้องสุยาคุ้ยสุยินดามดีจะน้องมาจีจีเนี่ยมันจะยันนาดีพี่จีจีเนี่ยดีอะไรอ่ะเกาเล่มมาจีอะไรสัตว์สัตว์มาว่าลุตาบีแต่จะสัสมกุมนี่แหละที่ทำไปได้แต่เทนูแหละจะน้อยยามาจิสุตินะแต่จะจะน้อยบ้างเลยตัดตั้งเควตตัดตั้งเควจอที่จะน้อยยากอ่ะสไลด์สิเดสไลด์เชฟจะไปละตัดตั้งเควที่จะน้อยยากอ่ะเอร่าก็จะน้อยบ้างเลยสุดหรอจะน้อยยินอะไรจะน้อยท่านเองก็มาเซตเตอร์นี่เซตเตอร์นี่เนี่ยสัสมมาตัดล่าเนี่ยจะน้อยเปลี่ยนยากอ่ะว้าดูมาสไลด์สิเดดูมาสไลด์ปอดะโอ้ปอดะเต็มหัวเนี่ยดูมาสไลด์ได้หัวนะปอดะอ่ะนะสไลด์แล้วล่ะเบด้าตลาดเนี่ยเปลี่ยนยาเลยเสร็จตอนนี้ตลาดเนี่ยเป็นสัมมาเปลี่ยนยาเลยถ้าเจ้าอากูกะดูเรื่องอันนู้จูซาจาเลยอันนี้ลิซเลยแต่ช่วยอันนี้เช่าเสร็จดีอันนู้เล่าได้เลยถ้าเจ้าอันนี้ดูมีอันเล่าได้อันนี้เช่าเสร็จเต็มตัวจะโดนสัมมาปักคุณนะตอนนี้ตลาดเนี่ยเปลี่ยนอยู่ไหมโอ้ไปแล้วแหละไม่ใช่อาเมียอิลูชินุล่ะฮะมาต่อเดี๋ยวล่ะตบหน้าจอยาบีที่รูปยาจะน้องใครอยู่ใช่กันจะน้องมาเส้นเงี้ยดีเด้อจะน้องมาน้าท่านัตตาตูตาลีตางาตาคุณตาสาไนเนี่ยไอเยชินสิเด้อไอเดียไอเยชินว่าจะน้องทอดตัวชินเนี่ยจะน้องมาดีกี่มาแต่ช่วงว่าไอ้ยี่ชี้เนี่ยบางเวทไฟสานาเนี่ยนไฟสานาเนี่ยไอ้ยี่ไฟสานาเนี่ยไอ้ยี่ชี้เนี่ยตัวสีมาสีเนี่ยตัวมันเท่าตัวบูไอ้ส
สุยเนาะไม่อยากอูแม่สุยแม่สุยตะตะเล่าตะตาตะเยตะยานั่นเป็นเนี่ยเนาะมาบ่ฮู้ล่ะเข้าไปอ่าด่านมุนาไปแม่จนสุยแล้วกูเยชิกูไม่ท้อตะวูบะกันตอดตาเป็นนี่แม่สุยตะทีบลาเปมล่ะอะกูสุยอะเหมียซงตะทองกวย1000ไอ้ตะทองกวย1000ไปว่าบะกันตอดตาโตตอนนี้มายะไปเนาะดิโลเมียวตอดดิโลเมียวปิดิโลเมียวปิดิโลเมียวปิอะไรเมียวปิไหนมายะมาตะเยกูบะกันโอใช่ไซน์เนี่ยต้องไหนมายะมาเห็นน่ะไอ้นี่มาสุยจนเราตะเยกคนละทางจนเราไปกันซะยะเลยใช่โอ้คนละทางเน้ล่ะเน้ปุ๊เน้ใช่ยะคนละทางโอ้โหปลาได้จี้ล่ะมั้ยอะล่ะแล้วแม่ได้เจ้าไม่สุยโดคุณน่ะปฐมไปมาไม่สุยโดกุกๆๆยุ่งจีบีล่ะမဲဆွေတို့ကိုကိုကိုယုံကြည်ပြီးဆိုရင်ဆက်ဆက်မောမှာမဲဆွေတို့ယုံကြည်တဲ့အတိုင်းပေးတယ်ကျွန်တော်ဆိုရင်လည်းဒါသမန်လူတရားနေတလားတသန်းယူမယ်နော်စာဝင်တာတည်းကယုံကြည်တာတလားတသန်းယူမယ်တလားတသန်းနဲ့ကျွန်တော်ရဲ့အခုလက်စီလာစာနဲ့ကမိုးနဲ့မြေပဲတလားတသန်းကြော်ပဲအပြင်မှာလှလှလှရတာဒီမှာတသန်းနဲ့တသန်းနဲ့တသောင်းကကွာလားအများကြီးกว่าတယ်တသန်းဆိုရင်တော့မှအများကြီးกว่าပြီနော်တလတဲ့ကိုမှတလတဲ့ကိုသူများ10နီးလောက်ရမယ်တနည်းကိုစုငွေဆိုရင်တလတသိန်းကျော်ကျော်လောက်ပဲစုလို့ရမှာနော်အဲ့တသန်းရဖို့ကဘယ်နည်းလဲ10နီးကျော်တနည်းတသိန်း10နီးကျော်နော်အဲ့ဒါမဆွေဒီမှာကျွန်တော်ဒီနေရာမှာပြချင်တယ်ပုံနှစ်ပုံသုံးပုံကျွန်တော်ယူလာတာဒါအခုကျွန်တော်ပြတဲ့ပုံကဒီမှာကျွန်တော်အင်ဂျီတောက်ွက်တာအရင်တော့မဆွေကျွန်တော်အင်ဂျီတစ်ထည်3000တခါမှကျွန်တော်မဝယ်ဘူးနိုင်သူများတွေဝယ်ကူးကြတာဟို1500 2000 3000ဝယ်ကူးကြတာအများကြီးပဲကျွန်တော်မဝယ်ဘူးနိုင်ဝယ်ကူးလို့ရတယ်ဝယ်ကူးလဲလို့စင်တာသမီးတွေပဲမှာစားမလဲမိဘတွေမပို့နိုင်တော့ဘူးအဲ့နဲ့တင်တာအဲ့ဒီနေ့ကကျွန်တော်သွားမလာဒီဘက်တပုံနဲ့တရက်တည်းမဟုတ်တော့ဒီဘက်တပုံပါဆိုရင်ဒါဘောက်ွေ6000ကျော်ကုန်တယ်ဒီတရက်တယ်ကျွန်တော်သွားဝဲတာ။အာ6000ကျော်။ဟုတ်။ဘာသာဝဲလဲ။အင်ဂျီဒီဖနာရီ။တကယ်တော့အဲ့ဒါတွေကဇာလို့ရလား။ဇာလို့မရဘူး။စိတ်နာလို့ဝယ်ပြစ်လိုက်တာ။ဟုတ်။မြန်မာပြည်မှာဘောက်ွေ2000ကျော်ဖနာစီလို့စိတ်ဘယ်သူသိလဲ။ဘာမသိဘူး။ကပတ်တောင်း2000ကျော်ဘူးသီလားဘုရားမသိကျွန်တော်ကြွားမမြင်တာသူများဟိုးဟိုခြေစည်းကိုနားမှာပဲပြည့်ပေးလိုက်တယ်ကျွန်တော်ဖဏတယ်ကျွန်တော်ကပတ်တယ်ကျွန်တော်ရေချိုးတာဘာမသိဘူးအိမ်မှာမေဖေမေလည်းမသိဘူးဩဒီမှာကျွန်တော်စိတ်နာလို့ကျွန်တော်အရင်တော့မဝယ်ခုနိုင်တဲ့ဘဝကနေအခုဆိုရင်ကျွန်တော်ဝယ်ပြေးလိုက်တာအဲ့လိုမျိုးကားငါပြောတယ်မိုက်စီဒီကားကျွန်တော်စဉ်းစားရတယ်မိတ်ဆွေတို့မိတ်ဆွေတို့လည်းကျွန်တော်လိုမျိုးအတွေ့အစီမှာပဲကျွန်တော်ပစ္စစီဒီကလောက်ဝဝင်မစင်းဘာဖြစ်လို့ဈေးလည်းသေးပဲသူ့ဈေးကအိုဟိုအာဒီဂျိုဂျိုကားတဲ့ဆိုရင်အစီ350ဝယ်စီဝယ်လို့ရတယ်ပစ္စည်း4000ကျော်အိုမြန်မာပြည်မှာဆိုရင်အိမ်ကြီးကြီးတလုံးဆောက်လို့ရတယ်ကျွန်တော်တို့ဟိုနယ်ဘက်မှာဆိုရင်တော့တကယ်ပဲ heavy အိမ်ကြီးဆောက်လို့ရတယ်အဲ့ဒါဘယ်လိုစီဘာဖြစ်လို့အေးချမ်းသာတဲ့လူတွေကဒီကားစီးတယ်ကွာနော်အရင်တော့ငါလည်းကားဝယ်ကားယိုယိုကားတော့မဝယ်စီးနဲ့အခုငါဝယ်ခုဘယ်ပြပြမဲ့စင်ဒါရတဲ့ဆက်ဆက်မွားဝင်ဝင်နဲ့အဲ့လိုမျိုးစိတ်လဲခိုင်းလို့ရဖို့ကဆက်ဆက်မွားမှာပဲရတယ်နော်ဆက်ဆက်မွားကမဟုတ်လို့ချင်တယ်အဲ့လိုမျိုးစိတ်ခိုင်းလို့မရဘူးဝယ်ပြလိုက်ကြတာအဲ့တော့ငွေစုံနဲ့မှကျွန်တော်ဝယ်လိုက်တယ်အဲ့ဒီမှာပုံဒီမှာလာနေပြဟိုးတရားတော့တောင်းမကြောက်ပက်စာဘာနဲ့မှဘာနဲ့မှဗတ်ထူတာအဲ့ဒီမှာဟိုဌာနခစည်ရင်မပြောတာဟေးဒါလည်းပက်စာအများကြီးပါလားအဲ့ဒီပက်စာထောက်ကြီးနဲ့ကျွန်တော်လမ်းမှာပြန်လာတာခါချက်ချက်ချက်နဲ့ပြန်လာကားသားဝယ်တူများလူဝါလို့စင်းပြီလို့လောက်မလဲဟုတ်လားအာလေးသန်းအာဘောက်ငွေလေးသန်းကျော်ဟိုး
ีกาตีกาดีนี่สิตีมาตีป่าวจะนอนอยู่ลาเบชินาดินเนาะไม่สะดวกอัตมีอัตมีมีมาตะแกตะบวยโตตองจอนะตองตองตองลีตองถ่ายซาได้หลุด้วยปุล่ะวายบวยดิตะบลิงตะตองวายตะบลิงตะตองเนาะอซาซาตะบวยส่วนทองจอ2000ตองเจ้าเรามีเนี่ยดีประตูนะแท้แต่มีดิส่วนตวยเนาะตวยได้ดินี้ตวยแล้วดินี้ตวยได้ครับๆไอ้เหลียวตะเมียตะแกตะมีดิยีมาตะแกอกองซาใส่ดิมาตะเมียซาลุสิเจ้าเราไม่จีมนับพี่เด้อบาพี่โลตูแลหลูเวงาแลหลูเวงาหลูอ่ะเปโลหลูเมียวแลไม่ตูตูหลูเมียวอ่ะตูซาได้ก็ไม่จีมนับพี่เด้อบาลงาหลูลงมวยพอลาพี่ดาเนี่ย तू ซ้าแน่ๆบาพี่งามซ้าแน่อ่ะมะแลอะล่ะนะอะล่ะดิปอเลจนาอยู่ดาอะล่ะอะยินดอกกูมะซ้าฮูดอตะเกก้อมมาเว้ยเนาะไอ้ตัวตื้อดาตะเกก้อมมาเว้ยดิอะซ้าซ่าเนี่ยเสียจี้ได้เลยตะเกก้อมมาเว้ยอะเดตอซ่าดาแต่แม้เลยบอกดาบ่ก้อมเนาะก้อมมาดา तू อะยะซ่าแน่ तू บ่ก้อมเนาะก้อมเนาะดาเนี่ยนัดบ่กระดิ่งบ่ครับบ่ดิบ่ดิได้อยู่ล่ะไปดาบาพี่แหละจนก็เลยงงๆดอกนี่เป็ดสมสินี่บาสิจนไอ้แม่ตะกว่าจนไอ้หยากกองไอ้หยาบ่อดิกะตูเด้สะบ่มาบ่มาจนสิยูยูแล้วจนไอ้ลอยาล่ะไอ้ลอยาเด้จิจิละตุเสียอะปอมา3ตั้งจ่อบักเวอ้าวอ่ะซ่อสีเน่ส่วน3ตั้งจ่อยามะซอสเสีย2ใบย่อยาระโปรโมชั่นลาเรไอ้ซอสเสีย2ใบ4,900โอ้อ่ะโหว่า2ใบ4,900ไอ้นี่เอามาเอาอซิมาซอสไอ้ดูมาเนาะไอ้น่ะเนี่ยช้อปปิ้งตัวเรดิสิงทามาลับลามาเบไปเลยจนเราบอกได้ไอ้อ่ะมวยซีอี้ซ้อม200จนเราไล่ปุ๊บไปมาสังจิงล่ะสังจิงเมล่ะมาล่ะไม่ได้อะตัวไอ้ยาโหเสียจีซงไอ้ยาเปาะพี่တော့มาสังจิงล่ะสรเอาบลูสังค้านน่ะแหละบ่ญาติเราแม่สิเลยตัวสิมาสังมีไม่เอ่ยมูล่ะสังมีไม่เอ่ยสังมีไม่เอ่ยมูล่ะเมล่ะมาล่ะเวลามาแล้วนะจ๊ะเพราะฉะนั้นยีนะไอ้สัตว์จริงปาร์ลาสรเมสเซโดเตจาโอ้ตะคาละซ้ําพี่ด้อตั้วไอ้จิสินทาก็บอกล่ะสินทาบอกว่ายาวล่ะซิล่ะอะกูไอ้มาไม่รู้ล่ะอะกูไปบาซิอะนอตะยองอ่ะไล่ไล่ย้ายมาอะน่ะကျွန်တော်ကပြောမယ်ဆိုရင်အဲ့ဒီနေ့ကပုံမှန်ဆိုရင်ကျွန်တော်9000 10000ကျော်ပဲကျွန်တော်တွေးဘူးတယ်လေဒါအဲ့ဒါအဲ့မှာဆိုကျွန်တော်ဈေးအကြီးဆုံးဆိုပြီးတော့ခေါ်ချပလိုက်တာကျွန်တော်တကယ်ဖိန်ကနာဖိန်ကနာတယ်ဒါပေမဲ့ကျွန်တော်စိုက်တယ်ပါဘီလို့ခံစားရတယ်ဆိုတော့ဟေးကူလော်ယာနော်တင်တော်ဒီဒီနော်အရာမွေးကောင်အဲ့ရှင်းတယ်ဒါကြောင့်ကျွန်တော်အဲ့ဒီဆေးကိုပြောရတယ်ဒါပြပြီဈေးအကြီးဆုံးအဲ့ဒါဟို3သိန်းကျော်ကတော့ဒီမှာပုံမှန်ရှိတယ်တဲ့ကျွန်တော်ဒီလိုမျိုးပဲပြောတာတပည့်ရယူမယ်အချီဆောက်ကိုယူမယ်ပြတော့ကြည်ဝရတယ်ဒါအချီဆောက်ကိုယူမယ်ဒါရမက်ဆေတို့မက်ဆေတို့ဆက်ဆက်မမအော်မီလို့စင်းသွားဝယ်ကြည့်အဲ့လိုကောင်းမကောင်အဲ့လားလို့စင်းအာစင်းဘယ်ပြောမစင်းမထချင်တော့ဘယ်ပြောမစင်းတကယ်သူများပြောတဲ့အာဒါကျွန်တော်ဟိုလိုပြောတယ်ခူပြောလို့မသိတော့တကယ်သူများပြောတာကိုသူများနှိပ်ပါရတယ်လို့ပြောအဲ့လိုသိအာအဲ့ဒါနဲ့မက်ဆေ့တော့ကျွန်တော်ဒီနေ့လာပြချင်တာပုံမှန်ဆိုရင်တော့ကျွန်တော်မပြောင်းဘာဖြစ်ဆိုတော့မက်ဆေ့တော့ကျွန်တော်မှခံစားဟိုနေ့ကောင်းကောင်းစားချင်တယ်စားလို့မရဘူးไอ้ยากกอกไอ้จินน่ะไอ้โลไม่เอาไอ้โลไม่ได้เปลี่ยนเป็ดสารแล้วไม่ซื้อ
ดังนั้นจะน้อมมาสู่ยังอาชาเป็นสีใบมาสู่ยังดีลมโยเอียกกองเอียบุดีลมโยกากกองสีบุดีลมโยอาซาซากกองซายบุฮะอาชาเนี่ยมาไม่สู่จะน้อมเนียดลูไม่สวยดูดีเนียมายาราเลยมาบีน้าจ้าลูซีไม่สวยดูเลยจะน้อมลมโยเอียกกองดีกากกองดีอาซาซากกองดีซายบุฮะซาซามามาอาลูเบบีตาอ้าวกูจีเนเน่เลยมีที่ชิมาเลยบอกเลยยินดีมากทุกทุกเลยเนี่ยจังเลยท่านเลยสิอ้าวที่ก้าก้าวก้าวโอ้โกสูบเสียจะชอบอยู่กูเวสีบุตรเชียร์บ้านน่าจินเสียริชิเกะเนี่ยมาเดินจ้าบูระบอกเลยก้าบอมาภาษาไม่ชิเกะเลยแค่เคลียร์บอกเลยอะไรด่าจ้ามองเงี้ยมองเงี้ยเนเน่เลยเอริบายเลยเนเน่เชียร์เลยลูกเบี้ยวมั้งเชียร์อ้าวที่เรายิ้มแม่จะจีสูบเสียจะชอบอะไรกูจีบ้านน่าจินเสียเนี่ยด้วยเคปูเลยบอกเลยสัจจุสารได้เชียร์สิเขาเดินหน้าอยู่มาเปลี่ยนสัจจุสารได้เชียร์สิจะน้องลุงอยู่ดูใครอยากพูดได้ลุงชิลามันดีชิลุสิเลยเล่มทองเลยยากเลยเนาะแต่ยังสิเนี่ยอาซาดีลุงอยู่จะน้องสัสมามาสั่งเราด่าเสียคุณน้าจะน้องยงจิมุนเนเน่เนี่ยเปลี่ยนใช่ไหมเด็กจะน้องมีมาบีอันเนี่ยเปลี่ยนแต่ละส่วนจะน้องดิสัสมามกูงานนี้เราบุส่งพี่อะไรเนี่ยไอ้นี่งานนี่เดี๋ยวมาจนเรามีดาวสุนเนี่ยจนเราเสด็จพิจารณาจนเราไม่วุ่นดีแต่ดาวอันนี้วิโดจนเราเสด็จไปจนเราเสด็จอภิเอมีดีเสด็จไปซีดูซีจนเราตามมาตัวตามมามาแล้วเนี่ยดิซีบอยก็ดิโลพี่แม่ตัวบาบิโลสุดว่าหัวเย็นว่าจนเราเอมาจนเราอภิโอลามิเซเบเดลูชิดะลาเมเซเดลูซิดาไอ้ที่มาสุดจนเราเต้นสักคนนึงสิบลาเมเซเดลูซิดาอะพี่อาดิซิดิลุมโยซิบายเดตัวเซบุญแม่ตัวเราซิดาสุดตัวน้ำมาทองพี่เลสิจนเราซาบายาจนเราเนี่ยพี่เราดูพี่เราดิซิบายาดิโนะชัยโกเมนอจัลลุซิดิโนะอัลลุซาปุ่มมาโยโย่เบโจซาดิโนะจัลลุซิปุ่มมาเลสุวายโนะยาลาเลเมจนเราสิ้นซาเลยปุ่มมาสุดาเบเลยปอมสุดาเวเลยสัตว์ตัวนี้ซีบีแต่ละตัวสัตว์ตัวนี้ซีบีปอมสุดาเวเลยซีบามสุดาฮะอะไรเลยมันสุดาบ่ฮู้ล่ะบ่ได้ปอมไม่สู้ล่ะสู้บ่ได้อะเย่เดต้าล่ะล่ะบ่ฮู้เพ่เดย่าล่ะล่ะบ่ฮู้ทีเดโทล่ะบ่ฮู้โทได้หลูอ่ะรอเปียวมาตับมาโทได้หลูแล้วบ่ซิบ่ได้แม้ทีมาโทอะเย่มาตับตะชั่วสู้จะรู้วิ่งเวียดีตะป้าเลยตะสาวจะไม่ยาละช่วยเวียดอ่ะป้าตียาจอซีเลยตะช่วยตียาจอซีเลยฮะเดี๋ยวเลยเบี้ยมาสู้ยามเลยสารสามเลยสินับจีเมย์ฮะเดี๋ยวด่าเนี่ยคลีเราอุ้งเลยคลีเราลักแก่คลีเราลักแก่ไปอะเดี๋ยวสุลมยาอะด่าเนี่ยจะนับยาละจนเราดิสิบายมาเลยนะส่วนจนเราอันน้องอันนี้ตามาสู่ลูกจนเราอักโกลูชูนั่นจนเราสิงห์ได้ไปดูมาจนเราเสด็จมีเอาไอเนี่ยส่วนจนเราสิงห์อาทิตย์เทพีดอาบลายพอเสร็จอาบลายจนเราดิสิบายมาแต่ยายาขันนั่นเราไม่เฉยงานนี่ไปไหมจนเราเสียใจด้วยอะไรไม่สรุปดาจนเราไอตัวนี้เนาะไม่สรุปก่อนในส่วนอยู่ด้านเนาะจนเราดิลมีตัวละจนเราแต่เอาไปแล้วต้องเสร็จตั้งนิ้วสิบวันทุกท่าโจซาเมสุยสิบวันทุกสัลโลเมสุยอ่ะใช่งานนี่เราไปยามเมสุรุเป็นสิบวันเมสุสิสัยยอมละเทสัยล้มละบาสิบวันเมสุอ่ะใช่งานนี่เราไปยามเมอ่ะใช่งานนี่เราไปยามเมแต่เจ้าจโนมากาสิบวันเราบุอ่ะใช่ยัยเมจโนจโนอ่ะเตช้าเสดีจโนอ่ะล้นล้นนั่นเมไอช้าเสมาเสาเสจันเนงานนี่ตัวใจฮะตัวเสงานี่ตัวใจลิซเซนตัวใจลิซเซงานตัวใจฮะเด้อฮะจะน่าโจซาไปกุ้ยซีเด้องานเสงลิใจงานเสงางานใจชอบเสงชอบใจจะน่ามาสีบอยเอลบุจะน่าออมีบุเฉยชอบใจไปจะน่าโจซากุ้ยซีด้วยแต่แกยุ้ยจะน่าตัวอะไรที่สีบอยเอมางานนี่เปรย์ไล่ลูกมาออมีบุมาออมีนั่นแหละจะน่าตัวอะไรมาออมีแค่ยิง
งานนี้กูทำไหมเตจีกูทำไหมงานเจจันน่ะน้าเล่าเลยจะนอนเปลี่ยนเลยชีเลยใจเดียวเล่าเลยจะนอนเปลี่ยนเลยลุยยาร์งานเจงานเจจันเด้อแต่เจ้าที่พัฒน์วิสุทธิ์เตจีมาเป็นสัสมโมเนตเป็นลุอมินวาร์เด็กแก่สัสมโมยามาจิสุติยาร์ตีแกเบี้ยนะคุณน่ามีคุณว่ามาแล้วอากูก้าอากูว่าก้าดิวอ๋อเฮ้ยเฮ้ยอะไรจะเซฟไหมจะเซฟไหมคุณน่าเซฟไหมทำไม่ได้เลยตีอันนี้มาจะน่าซาจูซาระอันมีสองพี่อะไรเดี๋ยแต่ไม่ซาเล่าด่าแค่ไหนมันจะยาวล่ะจะยาวทีนี้ตีนั้นเราแต่เราเป็นสันเลสเอปาร์เรลูเบเบเนียปาร์เลยไม่ใช่หรือสีแล้วเล่นมาทางเนี่ยแต่ช่วงนั้นเราเป็นสัตยานในยาสีแดงตีน้ำมันตัวจริงเนาะไปมิเลสเราเป็นสัตว์มีสีตัวว่าเขามาโอเปียโอเปียแล้วไอ้ไม่ยอมมาสู้ปีหัวเจ้าดีเจ้าไอ้เนี่ยจะเนาะสนิเนี่ยจะเนาะสินซาเลยเป็นสัตว์ลิ้นเสียเป็นสีแดงเป็นสัตว์ไอ้เดมาจะเนาะลายมาดาวขนน้องเนี่ยลักษณะการเต้าสินสีอะไรช่วยตาไล่กาซีออกมาเนสเซตบักก็ได้ไอ้เราเนี่ยมาตัดเอาเลยสินซาไรเด้สนิทนี่ยามาสินซาไรเด้นับจากสินซาเด้ที่ตบักก็มาตัดลูซี่ยังพอมาตัดในจัดเป็นไงจีนได้สวยงามจอดามาง่ายตัวยาน่าจ้ามางานน่าจ้ามาเขาง่ายตัดเลยสุดแรกใส่เนี่ยถอยละก็ยังยืนติดๆตากูละถึงแม้ไม่รับแบบอัตมเลยงักคอมมิวนิสต์มาเป็นสันลิสเซ่ไหมปาร์โน่ลิสเซ่ไหมผมเจ้าผู้สตาร์ผมเจ้าอยู่ยาดนี่แหละพยานทมิสาระสาระอะไรวะมาสาวยิบเอต้าเลยไอเนี่ยยิบเอต้านั่นไงทูจาดอรู้ว่ามันแน่เรากองมูลเราเลยกองมูลเลยนะครับไอ้อันน้องมาโอ้มาเลยตะบูตาเวซาอะไรเนี่ยอันน้องมาไอ้ยูได้ยูน้องมาโอ้เลพี่กาฟิซายเลสิเนี่ยไอ้มาตะเท่าตะบูตาเวบิลยินเวทเวบิลซาอะไรอาพี่อะไรเป็นเสมอซิไม่สรุปบิลล์ล่ะแม่ลัชดาเนี่ยดักคนนั้นลันซามล่ะลันซามไม่สวยเลยไม่ยาวตัวอยู่เนี่ยไอ้ยูไม่ยาวแต่แม่ไอ้ยูยาวได้นี่แล้วจะคุ้มสิเนี่ยการได้แบบเปลี่ยนมาเลยไอ้การได้อาบิลูเปลี่ยนมาสิทำไมจะนอนมาแล้วไอ้การได้มาสิจะนอนเต็มไหมจะนอนต้อมมาไหมลูกอาดอต้อมมาลูซี่ดูอาดอพีซีมาไปเลยงั้นโอ้การได้อันนี้ตะขาได้เอลิมโยชิดาได้มากันช้าบ่าวเอลาร์ได้มากันช้าสู้แล้วสู้มาบ่เอลิมโยซีจาร์เอลิมโยไอ้หัวเปียบ่โอ้สมเชื่อแล้วเด้อเปลี่ยนแล้วเด้อไอ้เดมาการได้มาอยากดอบิลูเลยเด้อก็ท้อครับพี่ผมไม่มีสตางค์แล้วผมไม่มีตังค์แล้วเจอแล้วนะรายการจีนอะไรพัฒนาเตซ์ดูดีอะเตซ์นี่กูเองจะนอนซีลาดานี่นะนี่กูอันนี้จะนอนเจสซ์ลาดาโอ้โหคนนี้จะนอนดูดีอะเตซ์ตัดเตอร์เตซ์กันโหบันลามาอย่าเด็บันลาดีละบันลาไอ้บันลามาไอ้บันลาลูดีอะเลมียาไอ้ที่เชื่อมาสุดตั้งในซีบีลูดีอะเลมียาไอ้นั่นมาเลบายเลซ่ากาเลมันลาดิวไอ้มาคงงานซีเลยการนับแบบเปลี่ยนไปเนาะตัวมันเสียยามันแบบคงงานสิเดี๋ยวไอ้คงงานชอบรัตมังงานไปยามไปก่อนเลยชอบรัตมังงานไปก่อนเลยไอ้ที่อันนี้จะนอนดิสภากรุงเทพมาเปลี่ยนลายมันสภากรุงเทพมาเปลี่ยนไอ้ร้านเนี่ยจะนอนกรกเล็กกรกเล็กกรกเล็กไปเสียต่อจะนอนเยอะเลยขอโทษครับผมไม่มีตังค์ไอ้ร้านเนี่ยจะนอนช้าไปเลยอ่ะโอ้วางนี่อ่ะเบก้าเย่มูดมาเล่มดีบูเบก้าเล่มดีบูกาซีดาเป็นสเล่มดีดูว่าเราแค่ไหนมาแก่จ้าวเอลิมยาปุดดูเอลิมยาโกจ้าวเราดูมีอะไรโกหัวเอาวิโรจีละเลยเสร็จละบ่ดูมีสูดละเลยอะไรละกูเลยอ่างเงินละบ่เดี๋ยวละอะไรละปลุกล้ามสูดละเป็นสันเลมสีดูมีชอบบักเวนมาอะไรมากูดูดับยังถอยละเลยเดี๋ยวเอลิมยาดูดับเสร็จละมีเจ้าวนี่เลยเป็นสันชอบบักจอร์มสีดูละชอบบักดูว่างาเสบวิศว์ชอบอะไรไม่สิเราล่ะนี่แต่เราสิ่งเยี่ยอะไรล่ะกูใส่ตัวเลยเฮ้ยเลย
ปะซะช่องบ้านเนี่ยเนาะอเสอจีจีคอยอ่ะอเสอจีจีคอยอ่ะปะซะจาบ้านเนี่ยเนาะอ่าตะซินซาเดดิซีบ้านเยมางาบิโลตั้วมะแลงามะแลอยินนี่มะชิฮอดเลยดิตชัวจนเราซินจนเราโหลမျိုးซินงามะแลอยินนี่มะซิอะกูตั้วบ่ลาบ่ดอมางามะแลอะแค่แค่ชิงาตั้วโหลผิดบ่ดอมล่ะตวยบ่ล่ะตวยบ่ล่ะကျွန်တော်လည်းတွေးဘူးတဲ့အစဲခံရတဲ့ချေအမျိုးမျိုးအသွေးဝင်လာတယ်တွေးအသွေးဝင်လာတယ်တဲ့ဖော်တဲ့ကထွက်လာတော့အမေပေါ်ကိုပြန်ကြည့်လိုက်တာဟေးအမေတို့အားတို့အာငငယ်ရားနေပြုစုမွေးလာတာဆိုရင်ဒီထက်တော့ပိုပြီးမှားတယ်ဒီထက်ခါရောက်တယ်အခုငါကြုံနေရတာအသေးအမွားပဲငါနောက်ဆုံးလည်းစင်ငါမိသားစုတွေဒုက္ခရောက်မယ်ဒါနဲ့ဟွအရင်တော့ကိုယ်ရတက်တက်ကြွကြွပုံမှန်အတိုင်းပဲဒါကျွန်တော်ရေးထားတဲ့ဒီပြည့်မှာဆိုရင်အမေတာစူးစားနေတယ်အဲ့ဒီမှာပုံဝါဒီဆလာတစ်ချက်ပြတ်မြူစီစီတယ်အဲ့ဒါကုနာပဲကုနာပဲကုနာပဲတချင်းစီတယ်လို့ပါပါခုနတိုင်းမယ်เนาะအဲ့ဒါဘာလို့လဲဆိုတော့အမေတို့ဟောငငငတော့ဆိုရင်ဒါကျွန်တော်အမေဒါဒီဘက်ပေါ့ပါဒါပေမဲ့ကျွန်တော်အခန်းပြရတော့လစ်စတာမရှိလားရှိတယ်လစ်စတာရှိတော့ပုံမှန်အတိုင်းပဲကျွန်တော်ပြန်လာတယ်ဘာလို့လဲဆိုတော့ကျွန်တော်နောက်ဆုံးလို့မဖြစ်ဘူးနောက်ဆုံးလို့ရှိရင်ဒါကျွန်တော်ခုနပြစ်ချတဲ့ပန်းနဲ့ကမရောက်ကျွန်တော်ပထမပိုင်းမှာဘယ်နှစ်နှစ်လဲ၅နှစ်ဟေးအခုကလှပိုင်းပဲရှိသေးတယ်တနေ့တော့မပြစ်သေးဘူးအခုကကိုလဲအချိန်၅နှစ်လဲဖို့ကျွန်တော်ဆုံးဖြတ်ထားတာလေအဲ့ဒါနဲ့ဆက်သွားတယ်အကယ်၍အဲ့ဒီနေ့ကကျွန်တော်နတ်ဆုံးလိုက်မယ်ဆိုရင်ဘာဖြစ်လဲနေသာဘောမရှိမှာအခုလဲလိုင်းကစီဘောပစ္စစီမှာမဟုတ်ဟုတ်တယ်နမစလို့အလုံးရဲ့စစ်မှာခုနညီမမေတဲ့မေခွန်းတိုင်းလေးသန်းကျော်မှစီးသည်တစီအလုံးစစ်မှာစီလို့ဝယ်စီလာတာတစီတော့မကောင်းတော့အနီတစီစီးတဲ့အနီတစီကကျွန်တော်ဟိုအဖွဲသားတဲ့တစ်ပိသားတိုင်လို့ကျွန်တော်ဟိုမှာဝတ်စောမှာသွားထားလိုက်တာခုနပုံလေးကျွန်တော်အမေပုံလေးကျွန်တော်နည်းနည်းပြောချင်တယ်အမေပေါ့လေးနော်ခုနဒီပေါ့တကယ်ပြောမယ်ဆိုရင်ကျွန်တော်ဒီစီပိုင်းမှာအောင်မီလာတာဆိုရင်ဒါပြောမယ်ဆိုရင်80ရာခိုင်နှုန်းကကျွန်တော်ရဲ့အမေလေပဒန်ကြိုက်ပါတယ်80ရာခိုင်နှုန်းကျွန်တော်လောက်တာဆိုရင်ကျွန်တော်မှဆိုရင်ဒါဘယ်သူအဖေအမေစစ်တယ်လားအမေစစ်တယ်ဆိုရင်လက်ထောက်ကြည့်ကျေးဇူးတင်ပါတယ်ဒါကျွန်တော်တကယ်ပြောတာဆိုရင်ကျွန်တော်ကိုကျွန်တော်အဖေအမေစိတ်သက်ကျွန်တော်ကံကောင်းတယ်လို့ကျွန်တော်ခံယူတယ်ကျွန်တော်အမေကကျွန်တော်ကိုဘယ်နှစ်စောက်မလဲဆိုတာကျွန်တော်မသိအကယ်၍ကျွန်တော်နောက်ကျမှအမေလို့ရှိရင်ကျွန်တော်အမေကိုကျွန်တော်ကြွေးခွင့်မရှိတော့နောက်ကြလို့ရှိရင်ကျွန်တော်ဘယ်ဆန်ဘလောက်ပဲမြန်းများဘလောက်ပဲချမ်းသာချမ်းသာစားလို့မကိုတော့လို့မကိုပဲစအပေါလိုက်စနေပါစေကျွန်တော်အဖေမေကျွန်တော်မကြွေးရတော့ဘူးဆိုရင်ဒါကျွန်တော်ပြောပါမဟုတ်တကယ်ကျွန်တော်ခပြခံစားရမှာဒါကြောင့်ကျွန်တော်ကံကောင်းသေးတယ်အားလုံးလည်းဖေမေစစ်တယ်ဆိုတာအားလုံးလည်းကံကောင်းသေးတယ်ဘာလို့လဲဆိုတော့ကျွန်တော်မှဆိုရင်ဒါကျွန်တော်အခုဆိုရင်အောင်မီလာတာဆိုရင်အဖေလည်းစစ်တယ်အမေလည်းစစ်တယ်တကူကကျွန်တော်မှဆိုရင်ဒီစတင်လောက်တဲ့အချိန်တော့ brown silver gold အချိန်တော့ဆိုရင်ကျွန်တော်နည်းနည်းပြပြပြမိမယ်ကျွန်တော်ဘလောက်ကျစားလဲကျွန်တော်ပစ္စတရေကို20ပဲတောက်တယ်ပူမတော့ကျွန်တော်ပစ္စအရင်နေမရှိဘူးပစ္စလေးတရားစီလို့စီတရားလို့ကျွန်တော်မတော့ကျွန်တော်ပညာသားသင်ဖို့ကာခတဲ့ကျွန်တော်ခြံထားတယ်
จันโอบลาตีสิกาชาเลสุดอจันโอมายินดีมิสุจันโอวะเบเบจันโอรุตวาตวาลังลังการ์เนจันโอรุตวามาห้าชาเตเซนเซโกราเบจันโอเอ็มมาฮวานียะท้าเนมันเหล่ายะท้าเนลาลุซินเลจันโอเปสะยินจันโอมาไอ้ที่เตี้ยจันโอพี่เบ้ยยีตาสานะมอชิมายีดบุเซงอ่ะบ้าจันโอมาเวต้าเอลูเบ้อังก้าแข่งวิโดโยยอกมาต้าดะโยบ้าส่วนฟรีเบ้เลยไม่ทำรู้เลยไอ้เซงอ่ะบ้าจันโอน้องท้าการ์ดการ์ดเซฟจันโอเป็นซีโลยาร์นะเอลูเนี่ยซีซีมิซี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 มิซีซีเนี่ยจันโอสานะเนี่ยจันโอจบเช้าแล้วไอ้ที่ลูตั้งเส้นเส้นเลยยี่บีดอไปดูลีดันจอมาซีดีเลวสีนั่นนะโอ้โหใช่ไหมโอเคก็ยังชายอะไรสักลงเลยวันนี้สิอะไรชีดลูน่าจินสิอะไรมีอาสวาลีเลยชีดอะไรน่าจินสิอะไรก็ไปดีเนี่ยดีเนี่ยเอาไม่เอาตลาดกูเบ็ดแต่เนี่ยชี้ยาเอาคุโรมาซีดีกูเส้นซ่าเสียไม่รู้เป็นเนี่ยอ่ะเส้นไอ้ชิ้นเสียก็เลยไอ้ยาวกูเลยบ้านนักตีกูเว็บพี่เขยเด็กว่าไปเสกเด็กพี่บ้าแต่ที่เกี่ยวกูยูเสียแล้วก็งูวันต่อเสียชี้จูเสียแล้วก็มาแกได้ส่วนชิมาเองกูยังยิ้มแม่เจ้าน้าเส้นเนี่ยมาส่วนจับตีท่าเสียส่วนยิ้มแม่เจ้าจะมาดูเลยที่เกี่ยวกับพี่เด็กด้วยที่เนี่ยมาเอาเลยจะมาไม่จริงเนี่ยไม่กงอ่ะน้าท่านมองเงยมองเงยเนี่ยว้าวโปรเจมาที่เนี่ยเรื่องตัวเรื่องทุนนี่ตัวเองที่เนี่ยมาอ่ะน้าอันน่าแค่เทมาบอกเลยที่สามมองกูมันนี่จี้อ่ะแต่ช่วงสุดเลยเส้นสานเนาะโอ้แค่แค่เลยทุกอันที่มีอะไรด้วยที่สิว่าเยี่ยยี่เสียงบ้ามละเส้นผิวไหนบ้ามละผิวไหนบ้ามละงาลูเรียเสียงละด้วยลูยาบ้ามละมีอะไรที่เส้นสานจ้าเรามาแต่เจ้ามาลูน้าเส้นเนี่ยมาที่เนี่ยสามมองกูมันนี่ฮะบลูจอดีพี่เซ็นทาร์เบลูยิ้มแม่จะจีเรนเน่น้าเซ็นเน่มาจอบพี่มาเลสุราวตีจิมาเร่อะไรเนเน่เลยพี่ไปบ้างใช่โอเคสัสสมองกูมันนี่โอยงจีจ้าล่ะใช่ยงจีบลูยงจีอะไรบลูยงจีอะไรเออแล้วมาสุดนายยงจีมุ่งเลี้ยวพี่อพยพไปไหมอากูลงเงี้ยเนเซ็นเน่สุเรกาลามาปัทมาอปายต์บายบ่เนาะมะไซนูซัสซัสมอคอมมูนิตี้ทาวเนี่ย10นิดากาลามาบลูไดมอนด์ဖြစ်ခဲ့ပြီနောက်ထပ်ဝစ်ဆောင်ဆိုတဲ့နောက်10နှစ်ဆိုတဲ့အနာဂတ်မှာပေါ့အနာဂတ်မှာမသလန်ဘလောက်ထိတောင်ရီမန်းချက်တွေထားထားလဲဆိုတော့စောစောကကိုကြီးမင်းကျော်ဦးပြောသွားတယ်လို့ပဲเนาะလာစဉ်တလားတဲ့နဲ့9တန်းရပြီးတော့အဲ့ဒီတလားတဲ့9တန်းတင် तू อ่ะရက်တန့်ကျင်တာမဟုတ်ဘူးအမြဲတမ်းလတိုင်းခုနှစ်တန်းပိုင်ဆိုင်ကျင်တာဟုတ်တယ်မလားဟုတ်ပါတယ်အဲအဲ့တော့မဇ္ဈိမကနောက်10နှစ်မှာမဇ္ဈိမရီမန်းချက်လဲကြီးပါတယ်မဇ္ဈိမကကျတော့တန်း20ယူမယ်လို့ရီမန်းချက်ထားထားတယ်အာဘာလို့တန်း20ယူမယ်လို့ရီမန်းချက်ထားထားလဲဆိုတော့စောစောကမဇ္ဈိမယုံကြည်တဲ့အပိုင်းပေါ့ဘာကြောင့်အဲ့ဒီတန်း20ကိုရနိုင်မှာလဲလို့เมฆุนเบ้เสียชื่อเลยป่ะเมฆุนทุบเสียชื่อเลยบ้าจ้องตั้ง20ย้ายไหนน่ะเลยสู้ยินนอกถ้าနိုင်ငံပေါင်း20ကိုထိုးဖောက်มาหมดလို့ပါโอ้ท้ายနိုင်ငံเนี่ยมาสะเต็นลูกไก่เกเรมุไซนุท้ายနိုင်ငံเนี่ยมาเว้ยตีเกเรตีนอยู่เกเรอะกูทีนี้ออนไลน์ဆိုတော့นี้สนิทกาลมากูทีนี้ World Home Project มาจี้ชุနေတဲ့သူတွေยงจีเรနိုင်ငံပေါင်း20အထိရှိနေပါတယ်ကတော့မကဘူးပေါ့เนาะအဲ့တော့မဟုတ်နိုင်တည်တဲ့နိုင်ငံကတော့နိုင်ငံပေါင်း20ရှိတယ်ဒါကြောင့်နိုင်ငံပေါင်း20အထိထိုးဖောက်မယ်အဲ့ဒီလိုထိုးဖောက်နိုင်ဖို့အတွက်လဲ success mode ရဲ့ knee view ဟာတွေဟာရန်ကောင်းလွန်လာတယ် success mode ရဲ့ထုတ်ကုန်ပစ္စည်းတွေကလည်းရန်ထဲမှာကောင်းလွန်လာတယ်သူမှသူကိုဘစ်ပဲဖြစ်ဖြစ်နောက်ထပ်ဘီလိုခက်ခဲတွေပဲရောက်လာရောက်လာ success mode မှာပြဿနာအခက်ခဲကိုကြိုတွေးနိုင်တဲ့ကြော်ဖြတ်နိုင်တဲ့ဤတွေရှိပြီးသားဖြစ်တယ်အဲ့ဒီအွန်လိုင်းဆိုတဲ့ဤစနစ်နိုင်ငံသားတွေမှာမဇ္ဈိမလွယ်လွယ်လေးနဲ့ရိုးရိုးရှင်းရှင်းလေးပဲမဇ္ဈိမတို့ပဲသွားတိုက်တာမဟုတ်ဘူးနိုင်ငံသားမှာရှိနေတဲ့သူတွေလည်းသွားတိုက်ကြတယ်ခေါင်းချော်ကြတယ်မျက်နှာသိကြတယ်ရေချိုးကြတယ်ဒီထောက်ကုံပစ္စည်းတွေ
အပြင်လောကမှာဘလို့ပြဿနာတွေပဲဖြစ်ဖြစ်ဘလို့ခက်ခဲတွေပဲရှိရှိလူတိုင်းရေရှိုးကြမှာပဲဟုတ်တယ်မလားဟုတ်ပါဘူးအဲ့ဒီအရာတွေဟာနိုင်ငံသားတွေချီထိုးပေါက်ပြီးတော့ဒီနေ့သွားတိုက်ဆေးတပူးခေါင်းချော်ရေတပူးဟာသွားတိုက်ဆေးဘူးခေါင်းချော်ရေဘူးပဲဖြတ်ချီတာမဟုတ်ဘဲနဲ့အဲ့ဒီဘူးရေတွေရဲ့နောက်မှာပါလာတဲ့အခွင့်အလမ်းတွေကိုမဆိုင်တို့ကဖြတ်ချီကြမှာဖြစ်တယ်ဟုတ်တယ်မလားအဲ့လိုမျိုးဖြတ်ချီတဲ့အခါမှာတချို့သောသူတွေဆိုလို့ရှိရင်ပြောကြတယ် success မောမှာထုတ်ကုန်ပစ္စည်းတွေရောင်းတယ်ဟုတ်လားမပြောဘူးလားပြောပါတယ် success မောမှာဘာလုပ်လဲ success မောရဲ့ထုတ်လုပ်လိုက်တဲ့ထုတ်ကုန်ပစ္စည်းတွေကိုရောင်းချတယ်မဆိုင်တော့ထုတ်ကုန်ပစ္စည်းရောင်းတဲ့သူမဟုတ်ဘူးဖြတ်ချီတဲ့သူတွေဖြစ်တယ်မေးကြည့်မယ်သွားတိုက်ဆေးတဘူးသွားတိုက်ဆေးထုတ်လုပ်တဲ့စိတ်ယုံပိုင်ခြင်းဆိုရင်သူစေယုံကထုတ်လုပ်တဲ့သွားတိုက်စေးတပူးကိုနိုင်ငံသားကြီးတင်သွားပြီးသွားမရောင်းရဲဘူးလားရဲဘာလို့သွားရောင်းရဲရလဲလေရင်ကားတောင်မှမရဘူးလေဘာလို့သွားရောင်းရဲရလဲသူစေယုံကထုတ်လုပ်လိုက်တဲ့ထုတ်ကုန်ပစ္စည်းဘယ်လောက်ထိကောင်းတယ်ဆိုတာကိုသိလို့ဟုတ်တယ်မလားဟုတ်ပါဘူးအဲ့လိုကောင်းတယ်ဆိုတာကိုသိတော့နိုင်ငံသားကြီးသွားထိုးပေါက်တယ်ဒီတပူးသုံးတဲ့သူချီလို့ကြိုက်သွားပြီဆိုလို့ရှင်အဲ့ဒီမှာပြန်ရောင်းမဲ့သူပြန်သုံးမဲ့သူတွေကို तू ဟာသွားပြီးတော့ဖြတ်ချီတာဖြစ်တယ်ဟုတ်တယ်ဟုတ်ပါတယ်ဟုတ်တယ်အဲ့တော့ဒီနေ့မဆိုင်တို့ success မထုတ်ကုန်ပစ္စည်းတွေဒီနေ့ online ပေါ်မှာရောင်းနေတဲ့သူတွေနော်သွားတိုက်ဆေးတပူရောင်းရတယ်ခေါင်းချော်ရည်တပူရောင်းရတယ်ဒီနေ့ငါလုံးလိုက်တဲ့အလုံးဟာနေစားကလည်းမရဘူးနေစားနဲ့တွက်မယ်ဆိုရင်လည်းမတန်ဘူးပေါ့နော်တချို့ဆိုရင်ရှိတယ်ကားကြီးမောင်းပြီးတော့ downline နေစားသုံးသူကထုတ်ကုန်ပစ္စည်း cafe ဒုတ်လေးမှာလို့သွားပို့ပေးရတယ်ကားစီဘိုးတောင်မရဘူးအဲ့လိုတွေးခေါ်ရှိတဲ့သူတွေကဈေးရောင်းတဲ့အတွေးခေါ်ဖြစ်တယ်စီးပွားရေးသမားကုမ္ပဏီပိုင်ရှင်သာဆိုရင်ဒီကဖေတစ်ထုပ်ကိုသူ့သွားပို့လိုက်လို့အဲ့ဒီသူက customer ကြိုက်သွားလို့သူကပြန်ပြီးရှဲထွင်မယ်ဆိုရင်သူ့ရဲ့ထုတ်ကုန်ပစ္စည်းတွေအများကြီးကိုသူပြန်ရှဲထွင်နိုင်မှာဖြစ်တယ်ဒါကြောင့်မလို့တိတ်ခါကြတယ်ရှက်စရာကောင်းတယ်ဆိုတဲ့အတွေးမျိုးမတွေးဘူးအဲ့တော့ဒီနေ့ success mall မှာလောက်ကင်နေတဲ့သူတွေ success mall ထုတ်ကုန်ပစ္စည်းဟာဘယ်နိုင်ငံထိသွားသွားဘယ်နေရာထိသွားသွားကိုယ့်ရဲ့အိတ်ထဲမှာတည်ဆောင်သွားပါနိုင်ငံသားသွားလဲတည်သွားဘယ်နေရာပဲသွားသွားတည်သွားတည်သွားပြီဆိုတာနဲ့အဲ့လိုမျိုးထုတ်ကုန်ပစ္စည်းတွေပြတ်ချီလာတာနဲ့အမြကဘာပေါ်မှာဘယ်နေရာပဲဖြစ်ဖြစ်သွားတိုက်တယ်ခေါင်းချော်တယ်မျက်နှာတစ်တယ်ရေချိုးတယ်ကျမရဲ့ပစ္စည်းတွေသုံးဆွဲကျင်ကြတယ်အလှပပစ္စည်းတွေသုံးဆွဲကျင်ကြတယ်ဆိုရင်လူတိုင်းမဆူလိုက်လို့တလားနှစ်တန်းပတ်ရနိုင်ပါတယ်ဟုတ်နော် sorry နှစ်တန်းပတ်တယ်တန်း20 okay နော်အဲ့တော့ဒါပထမပိုင်းကုမ္ပဏီပိုင်းမှာယုံကြည်တဲ့အပိုင်းပေါ့အဲ့တော့အဲ့လိုမျိုးဖြန့်ချီနိုင်လောက်အောင်နီးစနစ်တွေကရောမကောင်းနေဘူးလားနီးစနစ်တွေရန်ကောင်းတာဟုတ်တယ်နော်မသိရင်မတက်ရင်နားမလည်ရင်အခုလို one home project ကနေလဲတင်လို့ရတယ်ဇွန်ကနေလဲတင်လို့ရတယ်ဗီဒီယိုဖိုင်တွေကနေပြီးတော့လဲတိအောင်နားလည်အောင်တင်လို့ရတယ်အရှင်နှုံးကမက်ဆူလိုင်တို့ success မောမှာ network marketing ဆိုတာဖြူသလားမဲသလားတောင်မသိဘူးအခုဆိုရင် network marketing မှာလူတိုင်းမသိဘူးဆိုတာမရှိတော့ဘူးဘယ် network marketing ကောင်းလဲဘယ်ကုမ္ပဏီကောင်းလဲဘယ်နီးစနစ်ကောင်းလဲပဲလေးလာနေကြတဲ့သူတွေရှိတော့မှာဒါကြောင့် success boy ရဲ့နီးစနစ်ကိုမယုံကြည်ဘူးလားယုံကြည်တယ်ယုံကြည်တယ်မဆူလိုင်ကလည်းအဲ့လိုမျိုးယုံကြည်တယ်ပြီးရင်နောက်ထပ်ဘဒုတွေကိုယုံကြည်သေးလဲဆိုတော့ဒီအသင်းဖွဲ့ကြီးကိုယုံကြည်တယ်ဒီဖွဲ့စည်းကိုယုံကြည်တယ်ဒီဖွဲ့စည်းထဲမှာ success boy စီးပွားရေးကိုမဆူလိုင်တို့လိုမျိုးရေးရေးရင်းရင်းပြက်ပြက်တတဆုံးဖြဲချက်ချပြီးတော့စ조사နေတဲ့သူတွေအများကြီးပါသေးတယ်ရှိသေးတယ်ဆိုတာကိုယုံကြည်တယ်โอ้มันไล่ยุ่งจีล้วยามล่ะရှင်ยุ่งจีล้วยามล่ะยามซอซอรัวโกยมิ้นจ๋าอูหลุမျိုးปัสสัต40บัพเป้ชื่อနေပါစေมาซีดีคาซีล้วยาได้ที่งาနေเมဆိုတဲ့သူတွေပါလားဒါเจ้ายุ่งจีดาดีโลเมษวยတွေชื่อနေตะยွေดีโลโกเนี่ยซีบัวเยปาตนาရှင်နေชื่อနေตะยွေမရတိုင်เสียเจ้ามาမရှိดาဟုတ်တယ်မလားဟုတ်ပါတယ်ပါသားပါမိတ်ဆွေတို့နောက်10နှစ်မှာဝင်းဝင်းများများရနိုင်ဆုံးသောသူဟာပတ်စံများများရှိတဲ့သူမဟုတ်ဘူးဒီလိုမျိုးလူအင်အားအများကြီးရှိတဲ့သူပဲဖြစ်တယ်ဟောပ
ปัสสังอันนี้ปัสสังอุปยัญชาญเนี่ยนี่โอเมลูเรก้าลูเรอุปยัญชาญลูเรมีอะไรแบบนี้เด้อโอ้เนาะถ้าจำลูกเต็มเพื่อยงจีเด้อปีนี้มันเลยกูกูกูเลยยงจีเด้อเลยตีจ่าเลยสัสสมอสีบายอยู่สั่นลูกเด็กเชิงเรก้ากูมันนี่เป็นเช่นนี้กูชิลูกกูมันนี่เป็นเช่นนี้เต็มจ้าไปเด็กปีนี้ยังเดียวตั้งบูท้าลูกเนาะสัสสมอสีบายมาประตูชิชิมาชิชิงาชิเมงาจามเมสุดเลยส่งเพื่อนเนี่ยสัตว์เต็งเกเรตุเดียวพี่เด้อกูเชื่อมาสีโรที่เปลี่ยนยาวตัวเลยไม่ต้องไหนเปลี่ยนสัตว์เต็งเกเรใช่ไหมเอริโลยงจีเกราพี่เด้อถ้าเจ้าน้องเซนเนี่ยมาမစလိုင်းတို့ဆက်ဆက်စမောစီးပွားရေးဟာဘသူလှုပ်လှုပ်မလှုပ်လှုပ်မစလိုင်းတို့ဒီနေ့မောင်နှမတွေပူပေါင်းပြီးတော့မြန်မာနိုင်ငံသားတွေအားလုံးအနာဂတ်အတွက်မှာနော်ပြန်လဲတီထောင်နိုင်ဖို့ကိုယ်လူမျိုးကိုယ်ဘာသာကိုယ်သာသနာကိုယ့်ရဲ့မိသားစုကိုယ်ကျန်းမာရေးဟုတ်လားကိုယ်စီးပွားရေးကိုယ်ပညာရေးတွေကိုပံ့ပိုးပေးနိုင်မဲ့ဆက်ဆက်စမောရဲ့နီးပြူဟာရှိလို့မစလိုင်းယုံကြည်ပါတယ်ဟိုအဲ့လိုယုံကြည်ပြီးတဲ့အပြင်ဒီနေ့ညီမလေးတို့မောင်လေးတို့အားလုံးเนาะမစလိုင်တို့မှာဒီလိုယုံကြည်ချက်တွေရှိရတဲ့အကြောင်းရင်းเนาะဥပမာလေးပြောပြချင်ပါတယ်ဆော့ဆော့တော့ကိုကြီးမင်းကျော်ဦးပြောနေတဲ့အချိန်မှာမစလိုင်တွေးကြည့်လိုက်တယ်အဲ့ဒီဥပမာလေးကကြတော့ဗာလဲဆိုတော့ထင်းခုတ်သမားเนาะထင်းခုတ်သမားနှစ်ယောက်ရှိတယ်เนาะအဲ့ဒါလဲကိုကြီးမင်းကျော်ဦးပဲမစလိုင်တို့အသင်ပေးခဲ့တာပါဟုတ်လွန်ခဲ့တဲ့၄နှစ်ကနော်အဲ့ဒီဥပမာလေးအဲ့တော့သူ့ရဲ့ဥပမာလေးကိုမစလိုက်ပြန်ပြီးတော့နောက်မကြားဘူးတဲ့သူလေးတွေကိုပြန်ပြီးလက်ဆင့်ကမ်းပြောပြပေးခြင်းတယ်ထင်းခုတ်သမားနှစ်ယောက်ရှိတယ်ထင်းခုတ်သမားဆရာနဲ့ထင်းခုတ်သမားတပည့်တဲ့ထင်းခုတ်တာတော့မှဆရာတပည့်ရှိတယ်နော်ထင်းခုတ်သမားဆရာနဲ့ထင်းခုတ်သမားတပည့်ရှိတယ်တဲ့အဲ့တော့သူများတကသူတို့ကိုထင်းခုတ်ငှားတဲ့အခါမှာထင်းခုတ်သမားတပည့်ကကြတော့အာထင်းနေခုတ်တယ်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 သူခုတ်လို့မရတဲ့အမြင့်တုံးကြတော့သူ့ဆရာခုတ်ဖို့အတွက်ကို तू ကရှံထားတယ်လွယ်တဲ့ဟာတွေ तू ကခုတ်သွားတယ်ခုတ်သွားတယ်ခုတ်သွားတယ်ခုတ်သွားပြီးတော့အမြင့်တုံးလေးတွေပေါ့ခုတ်လို့ခက်တဲ့เนาะအရာလေးတွေကိုရှံထားခဲ့တယ်အဲ့ဒီအချိန်မှာထင်းခုတ်သမားဆရာကကြတော့အဲ့ဒီအမြင့်တုံးကိုခုတ်တယ်လွယ်လွယ်လေးပဲခုတ်တယ်ပြီးရင် तू နဲနဲလေးပဲလှုပ်ရတယ်ဆော့ဆော့တော့ကသူ့ရဲ့တပည့်ဟာအများကြီးလှုပ်ပြီးပြီလေ तू ခုတ်လို့မရတဲ့အရာလေးဥမာ तू က10တုံးဆိုရင်တတုံးပေါ့ခုတ်လို့မရဘူးပေါ့နော်အဲ့ဒါလေးကိုသူခုတ်ပြီးတော့နဘေးကပတ်ဝန်းကျင်ကကြည်နေတယ်ပတ်စံရှင်းတဲ့အခါကျတော့အဲ့ဒီထင်းခုတ်သမားဆရာကပတ်စံပို့ယူတယ်အဲ့ဒီချိန်မှာပတ်ဝန်းကျင်ကမေးတယ်ဟေးမင်းကမတရားဘူးသူများကအများကြီးလှုပ်တယ်မင်းကကြတော့နည်းနည်းလေးပဲလှုပ်တယ်မင်းကဘာလို့ပတ်စံအများကြီးယူတာလဲသူမလှုပ်နိုင်တဲ့အရာကိုငါလှုပ်တာတဲ့ဒါကြောင့်သူမရတဲ့အရာကိုငါရတာတဲ့အဲ့တော့မိတ်ဆွေတို့တလားကို9တန်းပဲလိုချင်လိုချင်10တန်းပဲလိုချင်လိုချင်တန်း20ပဲလိုချင်လိုချင်ဒီနေ့သိထားရမှာကသူများမလုံနိုင်တဲ့အရာကိုငါလုံရမယ်အောင်မြင်သူဆိုတာသူများမလုံနိုင်တဲ့အလုပ်ကိုသူများမလုံရှင်တဲ့အချိန်မှာလုံကြတဲ့သူတွေပဲဖြစ်တယ်ဒါအဓိကကြီးပဲအလုံးအောင်မြင်နေမလားအာမင်ပါအဲအဲ့တော့သူများမလုံနိုင်တဲ့အရာတွေကိုများများလုံနိုင်နေလေကိုများများသူများထက်ပိုရလေလေပဲဟုတ်တယ်မလားရှင်ဟုတ်ပါတယ်အဲအဲ့တော့မစလိုင်ကသူများမလုံနိုင်တဲ့အရာတွေကိုမစလိုင်လုံနိုင်တယ်ဆိုတော့ယုံကြည်မှုတွေရှိထားတာဖြစ်လို့တလားကိုတန်း20ဘတ်ယူมาပါရှင်မေဘောစေတဲ့တဆောင်နေတယ်ว้าวโปรเจกต์ပါဝင်ဒီအပြင်းမှာရှိနေတဲ့သူတွေအားလုံးဒီနေ့မမိုရိုရဲ့ဆံပြားနှစ်ယောက်ကလည်းခုနှစ်သန်းဘတ်နဲ့တောင်း90ဘတ်ယူမယ်တဲ့မိမိတို့ဟာတလောက်ကို95သန်းဘတ်ယူမယ်သူတွေဆယ်အားလောက်ပဲလိုက်ပါတွေ့တယ်နော်ယုံကြည်ပါတယ်မိတ်ဆွေတို့ယုံကြည်တဲ့အတိုင်းရေရွှေမှာဒီကောင်းဆောင်ဒီနီးပြဒီအပွဲစီဒီတိုင်းသူအားလုံးတေးကြပေါ့ရကိုရမယ်လို့လည်းထပ်ပြောချင်ပါတယ်ကဲမမတို့နောက်ဆုံးမေးခွန်းကိုရောက်ရှိလို့လာပါပြီမပြေချင်ပဲလဲပြေရမယ်မကွဲချင်ပဲလဲကွဲရအောင်မယ်ပညာတွေကလည်းပဲအယံတန်ဖို့ကြီးတာဖြစ်တဲ့အတွက်မမနောက်ဆုံးမေးခွန်းကိုရောက်ပါပြီမိတ်ဆွေတို့အနေနဲ့ပြီးချင်ပြီလားမတော်သေးဘူးလားတ
Hallelujah. Okay, ญาติกองจอที่ပြောနိုင်မယ်ပြောမယ်ဆိုနားထောင်နိုင်လားနားထောင်ပြောင်းမေးကြည့်လိုက်ပါဦးမယ်လီတာကြီးတွေကိုပြောနိုင်လားလို့အိမ်အိမ်မှာရှစ်ဆောင်နေတယ်ဒီမှာအိမ်မှာပဲဆောင်တာအကူကတခါတည်းခေါ်လာတယ်မဟုတ်โอเคป่ะเนาะไม่ซะတော့น้าတော့มั้ยဆိုရင်လဲကိုကြီးနဲ့မကြီးတို့อ่ะပြောလို့မရပါဘူးလို့ကဲနောက်တော့မေနောက်ဆုံးမေကိုကလေးကြတော့ဒီနေ့ကိုကြီးတို့ရဲ့ယုံကြည်မှုတွေမမတို့ရဲ့ကြော်ဖြတ်ပုံတွေဟာတကယ်ကိုအားရအတူယူစရာအကောင်းလုံးကြီးပါတယ်ဒါတွေကြောင့်မလို့ဒီနေ့မောင်ငယ်ညီမငယ်တွေဟာဆက်ဆက်မှာမှာတေးကြပေါ့စူးစမ်းကြမှာဟုတ်တယ်မလားဟုတ်ပါတယ်25သားဘက်ရတဲ့ဒီနေ့မှာမလားနေပါနေကြမယ်တဲ့အဲ့ဒီတော့ကိုကြီးရေနောက်ဆုံးမိကွန်လည်းဖြစ်တဲ့အတွက်ဒီနေ့ဝါအောင် project အပါဝင်ဒီမှာကြည့်ရှုနေကြတဲ့လူရဲ့ထောင်ပေါင်းမြောက်များစွာကိုအခုအနေနဲ့နောက်ဆုံးကီးစကားလက်ဆောင်လေး come come နော်နောက်ဆုံးကီးစကားလက်ဆောင်လေးပေးဖို့ဒါဖြစ်ပါတယ်ဟုတ်ကဲ့ပါအမ်ကျွန်တော် slide နောက်ဆုံး slide လေးအဲ့ဒါပုံ slide လေးအဲ့ဒါပုံ slide လေးပြပြအဲ့ဒါပုံအဲ့ဒါပေါ့အဲ့လိုမျိုးဝဝအိတ်ချင်လားအိတ်ချင်တတိယနေ့ကဝဝအိတ်ရလားမရဘူးကျွန်တော်အသိဆုံးဝဝမအိတ်ရဘူးဘာဖြစ်လို့လဲစစ်နိုင်ထင်တာကျွန်တော်ထားချင်လားစစ်နိုင်အလုပ်သွားမယ်ကျွန်တော်ဆို6နိုင်ခွဲ9နိုင်ထားမယ်တမိချက်ရမယ်ဟိုနေလွတ်ရမယ်တမိစားသားထတိုင်ခွဲထားမယ်အဲ့ဒါအဲ့လိုမျိုးဝဝအိတ်ချင်တယ်ဝဝအိတ်ရလားထိုင်နိုင်ငံမှာနေလားမရဘူးထိုင်နိုင်ငံမကောက်အခြားနိုင်ငံမှာနေလဲဝဝမအိတ်ရဘူးချင်တယ်ဘာဖြစ်လဲကျွန်တော်ထိုင်မှာ73နှစ်ဝဝမအိတ်ရဝဝအိတ်ချင်လားအိတ်ချင်တယ်ချင်တာအခုဝဝအိတ်ရပြီလားမရဘူးဝဝအိတ်ရပြီထားချင်တဲ့ချိန်ထားလို့ရပြီ10နိုင်ထားမလား17နိုင်ထားမလား12နိုင်ထားမလားတခုဒီလိုမဲ့စတို့ကျွန်တော်စစ조사တဲ့ချိန်မှာကျွန်တော်မှအချိန်စီးလားမရှိဘူးကျွန်တော်ဘယ်နေရအလောက်လောက်လဲချရက်နားရက်ကမရှိဘူးကျွန်တော်နားရလားမနားရဘူးဟိုးအရင်တော့ကဆိုရင်ကျွန်တော်တနည်းနဲ့တရက်နားတယ်ကျွန်တော်ဘာလို့လဲအဲ့ဒါတော့ကျွန်တော်ဆက်ဆက်မောမှာစလုပ်တဲ့ချိန်ကတနည်းနည်းကျွန်တော်အဲ့ရလားမအေးရဘူးကျွန်တော်မအေးရတော့ဘူးကျတဲ့6ရက်လဲဝဝမအေးရတော့ဘူးတနည်းနည်းနည်းလဲဝဝမအေးရတော့ဘူးပင်နာနေပေးရတယ်โอเคကျွန်တော်ဘယ်လိုမျိုးခံယူရလဲဆိုတော့ဒီချိန်မှာကျွန်တော်ဝဝမအေးရနေပါစေကျွန်တော်အောင်မီနာနဲ့တနည်းကျွန်တော်အဝိုက်ပြိုင်အိမ်မယ်ကျွန်တော်ကြက်အချိန်ကျွန်တော်ထားမယ်ဟုတ်တယ်မစ္စတို့စာကြိုစားတဲ့ချိန်မှာဒီချိန်မှာကမစ္စတို့အဲ့ဒီချိန်မှာကျွန်တော်ဘယ်လိုခံယူရလဲဆိုတော့သူများတွေအဲ့ဒီချိန်ကိုကကြိုစားနေတဲ့ချိန်တနည်းကြလို့စင်ကိုအဲ့ဒီချိန်သူများတွေကြိုစားနေတယ်အလလုံးနေရတာမဟုတ်လားအလလဒီရတဲ့ဟာဒါကြတရားမစေတော့ကျွန်တော်မှဆိုရင်ကီတောက်ချက်စီတယ်တေနပါတေကျွန်တော်ဘာလို့လဲကျွန်တော်ဆက်လို့ရဆိုရင်လေးလာတင်ယူတယ်နေကျွန်တော်လေးလာတင်ယူလေးလာပြီးလာတင်ယူပြီးလို့စီကျွန်တော်ဘာပြန်လို့လဲလက်တွေပြန်လှုပ်ဆောင်တယ်နပါတော့ကပါလေလက်တွေ့ကျွန်တော်ပြန်လှုပ်ဆောင်တယ်။ဒါကြောင့်ဒီနေ့ဆိုရင်ကျွန်တော်ကအရင်တော့ခုနပထမပိုင်းမှာကျွန်တော်စကားပြောလာပြီးကျွန်တော်မတုံ။ဒီနေ့ကျွန်တော်လာသိယူတယ်ကျွန်တော်အခန်းရောက်ရင်ကျွန်တော်ပြန်လာလေ့ကျင့်တယ်။အဲ့ဒီကျွန်တော်လေ့ကျင့်လာတဲ့ရတဲ့ခေါင်းစဉ်တွေကိုကျွန်တော်လက်တွေ့ပြန်လှုပ်ဆောင်တယ်။လေ့လာတယ်လေ့ကျင့်တယ်လက်တွေ့ပြန်လှုပ်ဆောင်တယ်ဒါကြောင့်ဒီတရားမိတ်ဆွေတို့မိတ်ဆွေတို့လေ့လာမယ်လေ့လာနိုင်မယ်မပြင်းဘူးပြန်လဲလေ့ကျင့်မယ်မပြစ်ထားဘူးလက်တွေ့ပြန်လှုပ်ဆောင်မယ်ဆိုရင်မိတ်ဆွေတို့ကျွန်တော်တို့မျိုးသ
เตชาพ่อตะยายาขนองอมีมาဖြစ်ပါတယ်ခင်ဗျာโอ้โอเคပါแกအမအဝိုင်းအရှင်တဲ့သူတွေเนาะเตชาတဲ့အရှင်က3ချက်ကိုတော့အရင်လောက်အောင်ခဏလေးမှာအဝိုင်း3ချက်ကိုအရင်လောက်ရအောင်မှာဖြစ်ပါတယ်လောက်နိုင်လားလောက်နိုင်3ချက်ကိုလောက်ပြီဒီနေ့ကိုကြီးမင်းကျော်လို့လာစေတလောက်တတ်တန်းကြော်ဘက်ရပြီအဝိုင်းရမှာဖြစ်ပါတယ်အခုကျေရတော့တီးခံလိုက်အောင်โอเคလားနော်โอเคကဲโอเคပြီဆိုတော့ချစ်မရေတို့နေတူပါပဲမောင်ငယ်ညီမငယ်တွေဟာအရန်စ조사ခြင်းနဲ့အောင်မြင်ခြင်းနဲ့မမရေနောက်ဆုံးစကားလက်ဆောင်လေးပေးဖို့ဒါအာပြောချင်ပါတယ်โอเคမစလိုင်းလေးနော်တပုံမဲရှိတဲ့စလိုင်းဒီနေ့တနေကုန်စလိုင်းတပုံမဲပါโอเคဒါကတော့မလန်ရဲ့အဓိကလှုပ်ဆောင်တဲ့အချက်ပေါ့နော်ဒီတံပိုးငါးချက်ကိုပဲပြန်ပြီးလက်ဆင့်ကမ်းခြင်းပါတယ်။ဒါကုမ္ပဏီပိုင်ရှင်တွေကိုယ်တိုင်ကချပေးထားတဲ့တံပိုးငါးချက်။ဒီနေ့အောင်မြင်ခြင်းတဲ့သူတွေပဲလို့အမထင်တယ်ဟုတ်တယ်မလား။ဟုတ်ပါတယ်။အဲ့တော့အောင်မြင်မှုအတွက်အဓိကတံပိုးငါးချက်တဲ့။ကိုတံပိုးမသိပဲဘယ်သူမှကိုကိုတံပိုးမသိဘူးဟုတ်တယ်နော်။ဟုတ်ပါတယ်။အဲအဲ့တော့ကိုလောက်နေတဲ့အလုပ်ပေါ်မှာကိုကတံပိုးထားတယ်။ဒါကြောင့်မလို့မဆလိုက်လဲပဲကိုလောက်တဲ့အလုပ်ကိုသူများပင်ပန်းရင်ပင်ပန်းပါစေ။ကိုလုံးဝတာပျော်တယ်เนาะသူများဆဆောင်းကပြောသွားတဲ့ခက်ခဲတဲ့အလုပ်တွေကိုကိုကလုံးနိုင်ဖို့အတွက်သူများနဲ့မတူတဲ့အတွေးတွေရှိဖို့လိုတယ်လေကိုလုံးနေတဲ့အလုပ်ကိုကိုတန်ဖိုးထားရင်ဘလောက်ပဲခက်ခဲခက်ခဲကုမ္ပဏီပိုင်ရှင်ဒေါက်တာစစ်ထွေတို့ CEO တို့စံပြအချိန်မှာပင်ပင်မမခက်ခဲခက်ခဲနဲ့အမြဲတမ်းလှုပ်လှုပ်ပြနေတယ် CEO ဆိုလို့ရှိရင်လည်းပဲဝိုင်းပွဲတွေမှာမနဲ့7နာရီနဲ့ညနေ9နာရီအထိတင်တယ်ထိုင်နေတဲ့သူတွေတောင်မှပြန်လာရင်မနဲ့ပြန်မနဲ့ခင်အဲ့ရဆော့ဆော့မထားနိုင်ဘူးဒါပေမဲ့သူယုံမှရောက်နေပြီဒေါက်တာစစ်ထွေဆိုလဲထုတ်နေသူစွာပဲယုံကြည်မှဆိုလို့ချင်းဟာမိုးလင်းရနေမိုးချုပ်တဲ့အထိနေတိုင်းတဖွဲ့ပြီးတဖွဲ့အစည်းအဝေးတွေခေါ်တယ်ပြဿနာတွေရှင်းတယ်ဆက်ဆက်စမောရဲ့ယုံကြည်မှုတွေအချက်လက်တွေနော်တင်ပြပေးတဲ့နေ့စဉ်နဲ့အမျှသူတို့ဘာလို့ဒီလောက်ထိလုံလိုက်တာလဲမစလိုက်အများအမ်းမေးတယ်ဗောလေတွေးတဲ့ခါကျရင်လဲမေးတယ်ကုမ္ပဏီပိုင်ရှင်တွေကိုမေးတယ်အဲ့ဒါသူတို့ဘာပြောလဲဆိုတော့သူတို့ဟာဆော့ဆော့ကကိုကြီးမင်းကျော်ကိုပြောတယ်လို့ပတ်စံအများကြီးခြားကျင်လို့မဟုတ်ဘူးကိုရဲ့အရေးချင်းတွေကိုသိကျင်လို့ပြောသွားတယ်ကုမ္ပဏီပိုင်ရှင်တွေလည်းထုံနီတူစွာပဲသူတို့ရဲ့တန်ဖိုးသူတို့ဟာတန်ဖိုးကြီးတဲ့လူသားဖြစ်ကျင်လို့တဲ့အဲ့တော့မစလိုက်မေးကြည့်တယ်ဟေးဒါဆိုရင်ငါပြင်းလို့မရဘူးလေနော်ငါလည်းတန်ဖိုးကြီးတဲ့လူသားဖြစ်ကျင်နေဒါကြောင့်ကုမ္ပဏီကဒါမစလိုက်တယောက်တည်းအတွက်ပြောထားတာမဟုတ်တဲ့စကားပေါ့နော်ကုမ္ပဏီပိုင်ရှင်တွေချပေးတာနံပါတ်1ပြင်းပြတဲ့အောင်မြင်ခြင်းစိတ်ရှိခြင်းနဲ့ဒီမိမိတို့မှာပြင်းပြတဲ့အောင်မြင်ခြင်းစိတ်ရှိရမယ်ပြင်းပြင်းပြပြရှိရမယ်လူချင်းယုံလေးနဲ့မရဘူးနော်နံပါတ်2ချက်သင်ယူမှုကိုရှင်းမြတ်လို့ခြင်းနဲ့သင်ယူနေရတာကိုတာဝန်ရလာသင်ရတာမဟုတ်ဘူးသင်ယူရတာကိုကြိုက်တာဆက်ဆက်သမောကြောင့်သင်ယူလေးရနေရတာကိုသဘောကျအဲအဲ့လိုမျိုးကိုကြိုက်တဲ့အရာတွေနဲ့တောင်မှလဲယူနိုင်တာနော်တနင်္ဂနွေနေ့မှာအိမ်ကရှစ်ရှစ်ကနော်ဘဲမမသွားပါနဲ့အလဲသွားမယ်လို့ပြောရင်ဟင်းဒီနေ့အင်းစပိုင်တင်တန်းတက်ရမယ်ဆိုပြီးတော့မှအဲ့ဒီတင်ယူမှုကိုပို့ပြီးတော့ရှစ်တာအဲ့လိုမျိုးနော်အဲ့လိုမျိုးတင်ယူမှုကိုရှင်းမြတ်နိုင်ရမယ်ပြီးရင်သုံးရိုးသားဖြောင်းမန်းတဲ့သူဖြစ်ရှင်တဲ့ဟုတ်လားဘယ်နေရာပါပဲနေနေယူတာဖြောင်းမှန်းတဲ့သူမဟုတ်ဘူးဆိုရင်ဘလောက်ပဲအောင်မြင်ခဲ့အောင်မြင်ခဲ့နောက်ဆုံးမှာကြာဆုံးသွားဘူးလားကြာဆုံးနောက်ဆုံးမှာကြာဆုံးသွားတယ်အဲ့တော့မိတ်ဆွေတို့ကအောင်မြင်ဘူးတယ်ဆိုတဲ့စကားလုံးပဲလိုချင်တာလားတသက်လုံးအောင်မြင်ချင်တာလားမင်္ဂလာတော့အောင်မြင်ဘူးတယ်ဆိုတဲ့အရာမျိုးမလိုချင်ဘူးဟုတ်တယ်နော်အဲ့တော့ယူတာဖြောင်းမှန်းသူလည်းဖြစ်ရအောင်မယ်နံပါတ်၄ချက်အဖွဲလိုက်လုံးလုံးတက်ရှင်တဲ့ကိုလောက်တဲ့အလုပ်ကဘာလုပ်လဲnever never never ဆိုတာပါလေ never အလုပ်လုပ်ပြီးတော့တယောက်တည်းလုပ်လို့ရလားမရဘူး never ပဲ never ပဲမဆိုတယောက်တည်းလုပ်တဲ့ never ဆိုတာရှိလားမရဘူး never လို့သုံးလိုက်ပြီးဆိုတဲ့ဟိုကလူအများနဲ့လုပ်တဲ့အလုပ်လေဟုတ်လားကိုယ့်ရဲ့အလုပ်ကလူအများနဲ့လုပ်တဲ့အလုပ်ကိုကိုယ်တယောက်တည်းလုပ်ရှင်လို့ဘလို့နီးနေမှမရနိုင်ဘူးဒါအများကြီးသဘောပေါက်ရမယ်နော်အဲ့တော့အဖွဲလိုက်လုံးလုပ်တတ်ရှင်ကိုယ်လုပ်နေတဲ့လုပ်ဟာ never marketing ဖြစ်တယ်ရိုးရိုး marketing ဈေးလိုက်ရောင်းတာမဟုတ်ဘူးဟုတ်လား
เนาะนัวมาร์เก็ตติ้งไลค์แชร์ถွင်น่ะซะซ้องอ่ะแลပြောပြီးပြီးကိုယ်ကုမ္ပဏီမှာရှိတဲ့ထုတ်ကုန်ပစ္စည်းတွေကိုไลค์ပြီးတော့แชร์ถွင်น่ะเนาะเอ้ကိုဟာแชร์ถွင်သူတွေဖြစ်တယ်ကုမ္ပဏီပိုင်ရှင်ခွဲတွေဖြစ်တယ်ဟုတ်လားဒါကြောင့်မလို့အဖွဲလိုက်လုံးလုံးတိုက်ရမယ်ပြီးရင်နံပါတ်5မျှဝေတက်သောစိတ်နှလုံးသားရှိခြင်းတဲ့ကိုအောင်မြင်လာပြီဆိုရင်အောင်မြင်လာတဲ့အတွေးခေါ်တွေကိုမျှဝေတက်ရမယ်เนาะအောင်မြင်လာပြီဆိုရင်အောင်မြင်လာတဲ့လှုပ်ဆောင်ချက်တွေကိုမျှဝေတက်ရမယ်အောင်မြင်မှုတိုင်းအောင်မြင်မှုတိုင်းမှာရှေးရာရှန်ထားခဲ့နိုင်ရမယ်အောင်မြင်မှုတော့ရောက်သွားတယ်ဟေး तू အောင်မြင်ပြီးသွားတယ်ဘလို့လဲရှေးရာလည်းမကြံပါလည်းမကြံဝိညာဉ်ဘဝနဲ့အောင်မြင်သွားသလားပေါ့ဟုတ်တယ်မလားပြန်မပြောပြနိုင်ဘူးကိုဘလို့အောင်မြင်ခဲ့သလဲဆိုတာကိုပြန်မပြောပြနိုင်ဘူးဘရောင်းညာဒူတော့ဖြစ်သွားတာပဲဘလို့ဖြစ်သွားလဲတော့မသိလိုက်ဘူးမင်းဘရောင်းညာဒူဘလို့လောက်လဲဘလို့ရအောင်လောက်ခဲ့လဲမသိဘူးအဲ့လိုင်းနေပြီးပြီးအမှတ်ထည့်ပေးလို့ဘရောင်းဖြစ်သွားတာအဲ့ဒါရှေးရခြံထားခဲ့လားခြံထားခဲ့တယ်လို့ပြောလို့ရလားမရဘူးအဲ့တော့လုံးဝအဖြစ်မခံပါနဲ့ဟုတ်တယ်မလားအဲအဲ့တော့ကိုမမျှဝေတိုက်ရမယ်ကိုတခုချင်းတလန်းချင်းစီတိုင်းအောင်မြင်မှုပန်းတိုင်းကိုတက်ခဲတဲ့အရာတိုင်းမှာပြန်မျှဝေစရာရှိရမယ်ပြန်ပြောပြစရာရှိရမယ်ကိုရဲ့လှုပ်ဆောင်ချက်တွေအဲ့တော့ဒီနေ့အခက်ခဲများများရှိပြီးတော့များများလှုပ်ခဲတဲ့သူတွေများများအောင်မြင်လေလေပဲဖြစ်ပါတယ်ဟုတ်လိုင်းလုံးနိုင်မလားရှင်ဒီချက်၅ချက်ဒါဆက်ဆက်စမောရဲ့ကီးပဲနော်ဒါကုမ္ပဏီပိုင်ရှင်တွေကိုယ်တိုင်က success မောမှာအောင်မြင်ခြင်းနဲ့ဆိုရင်ဒီချက်၅ချက်လောက်တက်ရမယ်လို့ပြောထားတာဖြစ်ပါတယ်ဟုတ်ကဲ့ပါ